2009ခုနှစ်ဒီဇင်ဘာ21ရက်နေ့စင်ကာပူနိုင်ငံတတိယဌာနမက်ဒီတေးရှင်းစင်တာကျောင်း၌စေရင်ကျင်းပပြုလုပ်အပ်သည့်ဓမ္မတော်ရင်ခန်းနာဝယ်ဟောကြားအပ်သောမေတ္တာတုပ်အနှစ်ချုပ်တရားဒေသနာတော်ရှေးဘုရားရှင်တော်မြတ်ဗျာဤမဟာဂရုဏာဘုံကိုအာရုံပြုပါတည်ကျူးဖွဲ့ဆိုအပ်သော ဝန္ဒနာပနာမအာဒိတကထာဝုယေစုပုတော်ခြင်းဖြင့်ရှင်ရင်းညသမတော်ရင်ခန္ဓာကိုစတင်ညအောင်ယောဂပံကောတိဟိပိဟပမေယံကာလံကရွန်တော်တိတုတ္တရာတိခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတ္တတသ ယောနာချုံဝိနည်းယမြတ်စွာဘတ်တော်၏ချမ်းသာစီပါလိုလာကောင်းတာအကုန်ပေါင်းကားသဖြင့်နာထအမြညာချင်းရှင်တော်မြတ်ဗျာသည်ကမ္ဘာကောတိဟိပိဂရေကဘာအေတ္တတေချာတို့ဖြင့်တော်လဲအပ္ပမေယံဤပေတိုင်တာဖော်ပြခြင်းမှာမစွမ်းနိုင်ပါသော ကာလလေးအသင်ချေသိန်းတေကဝါရှိကြသောကာလပတ်လုံးလောကဤတရားတတ္တလောကဤအကျိုးစီးပွားအလုံးကအတိတုကရာဤဥစ္စာအသက်ချေလက်အင်းကမေတ္တာကြီးမှသမီးတာနေတထာဇနီဆွဉ္ဉ္ကြီးဟုကျက်သည်ထဝေငါသက်အစုအလုံးခဲရင်တော်မူရဘူးတရတော်ဘုရားဖြစ်ရန်ဤတန်ကျုပ်ကိုအားထုတ်တော်မူရသည်ဖြစ်၍ ခေရန်လက်ချင်းမြေလုံးအသက်ဆုံးတည့်ရဲ့နှလုံးစေဝံကိုရောဤပြမန်းရဲ့သို့ကတောဘဝတဏ္ဍာချိန်ခံများစွာရောက်တော်မူခဲ့ရရှံလေးပြီ။မဟာကရုဏိကံသတ္တဝါများယဝေသားကဲ့သို့သနာချိန်ခင်မဟာကရုဏာရှင်ဖြစ်တော်မူသောသဒ္ဒနာတသောဝိနည်းယများစွာသတ္တဝါဤချမ်းသာစီပါလောလာတောင်းတကုန်ပေါင်းခါသဖြင့် นาถามีญาโชชนโญญะพะยาอานโมยุติจองเปาะมังโกเลยะวิกะรอยุจุสิโคจินติอัตถุกะวะตุสินสิมะตุยผิดบาสิตะติอามีนตาลีอามีนตาลีเมตตาตุอนิจจ ပေကြီးဆက်တဲ့တော့ထဲမှာမေတ္တာတုတ်ဆိုတာအားလုံးဘုရားဘာသာဝင်မြန်မာလူမျိုးတွေအားလုံးလုံးအနည်းငယ်ရှားရှိပြီးတော့နေ့စဉ်နဲ့အမြတ်ရွတ်ဖတ်နေကြတာဖြစ်ရှိတယ်။ဘုရားမေတ္တာတုတ်ရဲ့အကြောင်းကိုထိုရွတ်နေတဲ့ပုဂ္ဂိုလ်တိုင်းသိချင်မှသိတာပေါ့အသေးစိတ်။ဒါကြောင့်တခြားတရားကိုမဟောဘဲနဲ့မေတ္တာတုတ်အနှစ်ချုပ် ဒီလိုနေစနေအမြရွတ်ဖတ်တဲ့ဇေယျပြီးတော့အနည်းငယ်အောင်ဆောင်ရွက်နေကြတဲ့ပေကြီးတဲ့မှာပါတယ်ဒီမေတ္တာတုတ်ကိုအနှစ်ချုပ်ပြီးတော့ဟောရရင်ကောင်းပါပဲလို့ဆိုပြီးတော့ဒီတရားကိုရေးလိုက်တာပါမေတ္တာတုတ်မှာယန္တာနုပါဝတောယက္ခနေဝတ္တတိဒီသနံ ယမိစေဝါနေဥဇံတော်ရတ္တိဒီဝမတ္တံတိတောသုခံသုတိတုတ္တောသဗ္ဗံဒေစိနဗ္ဗတတိဧဝပါတိခုတိပေတံပြိတံတမ္မနာမဟိဆိုတဲ့စကားကယသောဗျာဟောတဲ့စကားမဟုတ်ပါဘူး။နောက်ပိုင်းကျတော့မှဒီမေတ္တာတုတ်ကိုယွတ်မယ်လို့ဆိုတဲ့အခါမှာယွတ်ဖတ်တဲ့ဆေခြင်းလောက်အောင်မေတ္တာတုတ်ရဲ့အကျိုးကိုဖော်ပြပြီးတော့ယွတ်ကြမယ်လို့အာပိစကား ပြောကြတဲ့တုတ်ကလေးပါဒီတော့သူတို့မေတ္တာတုတ်ဆိုတာရွှေရမတတ်တတ်မဟုတ်ဘူးပရိဒိယတော်လို့ဆိုလို့ရှိရင်များသောအဖြင့်ဘုရားဗုဒ္ဓမြန်မာနိုင်ငံလေးမြန်မာလူမျိုးတွေဟာပရိဒိယတော်ကိုရွတ်ဖတ်ခြင်းနာယူခြင်းဖြင့်လောကီလို့ဒီလိုနေပဲဆက်နေကြတယ်ပေါ့ မေတ္တာတုတ်ကိုလေ့လာကြည့်မယ်ဆိုလို့ရှိရင်ရွတ်ဖတ်ရမယ်ဆိုတာတော့မပါဘူးเนาะအဲ့တော့မေတ္တာတုတ်ရဲ့အနှစ်ချုပ်တွေမှာကြည့်မယ်ဆိုရင်
အနည်းငယ်ဖို့အတွက်မေတ္တာတို့မယွာဘူးလားဆိုရင်ရွတ်တယ်ကြွာမနာရဘူးလားဆိုရင်နာရတ်နာဘယ်တရားပဲဖြစ်ဖြစ်ရွတ်ဖတ်တယ်ဆယ်လို့ရှိရင်ရွတ်ဖတ်တယ်ဆယ်ရဲ့အကျိုးပေါ့နာယူရင်နာယူတဲ့အကျိုးဆိုတာဘယ်လိုရှိမှာပေါ့နော်ယသောတရားကပရိတ္တလို့ခေါ်တဲ့ပရိတ္တရားတော်တွေကိုခေါ်တဲ့အခါမှာဘာကိုအဓိကထားပြီးတော့ဟောတော့ဆိုရင်မေတ္တာနဲ့သစ္စာဒီနှစ်ခုကိုအဓိကထားပါအနည်းငယ်ကိုကာဝယ်တဲ့အခါမှာမေတ္တာကိုအသုံးပြုပြီးတော့ကာဝယ်တဲ့ဒီစနစ်သစ္စာကိုအသုံးပြုပြီးတော့ကာဝယ်တဲ့ဒီစနစ်အဲဒီဒီစနစ်တွေကိုအသုံးပြီးတော့ပရိတ္တရားတော်ကိုခေါ်တာဒါလည်းသဘောပေါက်ထားဖို့လိုအပ်တယ်ပေါ့နော်မေတ္တာလို့ဆိုတဲ့သဘောတရားဟာကျွေးရမှာမဟုတ်ဘူး ပွားများရမယ်သဘောတရားဖြစ်တယ်။ပြောရဆိုရင်သူကကမ္မထမ်းပဲ။ညာတော့ဖြင့်ကုကိကမ္မထမ်းဆိုလို့ရှိရင်ဝိပဿနာတို့ဒီလိုစဉ္ညာကျိုးကိုအာရုဏမှာကမ္မထမ်းလို့ကမ္မထမ်းထိုင်တယ်လို့ဒီလိုယူဆနေကြ။ညာအတိညာတာကိုပြောတယ်နော်။ဒီမေတ္တာပို့နေတာဟာလည်းပဲကမ္မထမ်းပဲတော့။သဘောတရားကမ္မထမ်းထဲမှာပါတယ်။ဒါကြောင့်မို့မေတ္တာတုံးနဲ့ပတ်သက်လာလို့ရှိရင်ကြွရမှာတသက်မဟုတ်ဘူး၊နာရမှာတသက်မဟုတ်ဘူး။ယသောဗျာဟောတဲ့စကားလုံးနဲ့မှကြည့်မယ်ဆိုရင်အေးမေတ္တာတုံးကိုလေးစင်ရွတ်ဖတ်လို့ရှိရင်အန္တရာယ်ကင်းတယ်။မေတ္တာတုံးကိုရွတ်ဖတ်တာကိုနာရင်အန္တရာယ်ကင်းတယ်လို့ဒီမေတ္တာတုံးထဲမှာရင်ညွှန်းထားတာတဘုံမှမပါ။တလုံးမှမပါ။သို့တော့အများအပြင်အဲ့ကံနဲ့ယုံကြည်နေကြဘုဟုဇာဟာကြီးပြောတဲ့သကလုံးနဲ့ပြောရမယ်ဆိုလို့ရှိရင်တို့လူတွေကတောက်ဆေးကိုလိမ့်သေးလုပ်နေကြတယ်လို့ပြောတောက်ရမှာကိုမတောက်ခဲနဲ့လိမ့်သေးအဖြစ်အသုံးပြုနေလို့ရှိရင်အကျိုးသက်ရောက်မှုအားနဲ့မှာပေါ့နော်အဲတောက်ရမယ့်ဆေးကတောက်ကိုတောက်မှသူကအကျိုးသက်ရောက်မှုဖြစ်မှာပေါ့အဲ့တော့မေတ္တာဆိုတာဘာဝနာတရားပဲတို့ရောမေတ္တာဟာကာယကမေတ္တာဝစီကမေတ္တာမနောကမေတ္တာလို့ရှိတဲ့ထင်ပဲကာယကမေတ္တာဆိုတာဓာတ်သွားရင်ကနေပြီးတော့နတ်ပေါ်မှာရောက်နေတဲ့အမိုက်တရဲ့ဆူခလုတ်ကတင်းကစပြီးတော့ဖယ်ရှားပြီးဒီနတ်ပေါ်သွားတဲ့လူတွေခလုတ်ကတင်းမတိုက်မိကြပါစေနဲ့ဆူဆူကြပါစေနဲ့ဆိုပြီးတော့ဖယ်ရှားပေးသွားတဲ့သဘောမျိုးတွေဒါကာကံမေတ္တာလို့ခေါ်တယ်ပေါ့။အများဒုက္ခမရောက်စေခြင်းဘူးအများချမ်းသာစေခြင်းနဲ့ဆိုတော့ဆိုပါတော့အများသွားလာတဲ့နေရာမှာတပြည့်စည်လဲပေးတယ်။ကျောင်းနေကနေလာတဲ့ကောင်ကတပြည့်စည်လဲပေးဒါကာကံမေတ္တာလို့ခေါ်တယ်ပေါ့။မေတ္တာကိုကိုယ်နဲ့ပြတယ်ပေါ့။ကိုယ်မှုနဲ့ပြ။မေတ္တာကိုနှုတ်နဲ့ပြတာရှိနှုတ်နဲ့ပြရတဲ့ဆိုတဲ့နေရာမှာတတ္တဝါတွေချမ်းသာကြပါစေချမ်းသာကြပါစေလို့ဒီလိုနှုတ်ကမေတ္တာပို့တွေကိုရွတ်နေကြလေမေတ္တာဝစီကံလို့ပြောလို့ရပို့ပြီးတော့ထီရောက်တဲ့မေတ္တာဝစီကံဆိုတာတဦးနဲ့တူအကောင်းပြောတာပေါ့တကယ်မေတ္တာစိတ်ထားပြီးတော့ကောင်းတာကိုပြောတယ်မကောင်းတဲ့စကားမပြောဘူးတူတူအတင်းမပြောဘူးနော်ကောင်းညိုချမ်းသာကိုရစေတတ်တဲ့အပြောမျိုးတွေကိုပြောပေးတယ်အကြံကောင်းဉာဏ်ကောင်းတွေပေးတယ်ဒါမေတ္တာဝစီကံလို့ဒီလိုပြောရအောင်မေတ္တာမနောကံဆိုတာကြတော့ခုနကပွားများအထောက်အဘာဝနာအလုပ်နေမှာပွားများဒီတုတ်တံမှာမြတ်စွာဘုရားကမေတ္တာဘာဝနာပွားတော့မယ်ဆိုလို့ရှိရင်သူမေတ္တာဘာဝနာပွားမဲ့ပုဂ္ဂိုလ်ဟာဘယ်လိုရည်သွေးတွေရှိရမယ်ဆိုတာကိုမြတ်စွာဘုရားအရှင်းဥစွာဟောထားတယ်အထက်ကရာဆရာတို့နောက်ဆရာများကနေပြီးရေးထားတဲ့ခုနကကာထာနှစ်ပုဒ်ကလာဒါမေတ္တာရဲ့အကျိုးကိုဖော်ပြတဲ့စကားလေးပါယတ္တဥပဝတ္တောယက္ခနေဝတ္တတိတိပိဒနာမေတ္တာတို့ရဲ့အစွမ်းတကူကြောင့်သို့မဟုတ်မေတ္တာရဲ့အစွမ်းတကူကြောင့်နတ်တွေကပဲဖြစ်စေဘုရားတွေကပဲဖြစ်စေဘယ်ပုဂ္ဂိုလ်တွေကပဲဖြစ်စေဒီဘဝနဲ့ဘဝရှိတဲ့ပုဂ္ဂိုလ်တွေကကျောင်းဆရာလမ်းဆရာတွေကိုမပြကြဘူးတဲ့မေတ္တာသက်ရောက်တဲ့ပုံနော်ခုမချောက်မှန်ဘူးလို့ဒီလိုပြောတာဆံမိစေဝါနုယုံဇတ်တော်ဆိုတာအဲ့ဒီမေတ္တာဘာဝနာလုပ်ငန်းမှာစိစမကျကျိုးပန်းအထောက်မယ်ဆိုလို့ရှိရင်တဲ့ဒုက္ခံဒုပ္ပတိ
ฉันยันตาได้ยังไงตุ๊ดอสปั๊บปังเกสินได้ประเดี๋ยวนี้ไอ้เดี๋ยวนี้ได้เช่นมาเลยไอ้เมื่อสู้ริมแม่ครูเลยฉันน่ะไอ้เสฉันน่ะเนี่ยรู้ไอ้เมื่อสู้กินสองยินน่ะเนี่ยดูด้านลี้ชิดด้านลี้ชิดเนี่ยนั่นน่ะสิมีจีดีเดียวยันน่ะเชิญจีจีจีน่ะลงดีสมบัติดีเรื่องจะมาเชิดได้ส่วนนี้ไม่ได้จะสัตว์มีรู้สูงเองก็รู้ปานี้เราไม่สบายไม่ได้ตัวตะคุบอ่อนอะไรสิจูบยาไม่ได้ตัวเนาะอภิริเบียจีได้มาห่ออะไรเนาะไม่ได้เป็นรูปวายมันสุรางุบาเทตุลีห่อไอ้เรื่องจูบยาไม่ได้ตัวกันอยู่บีหรอกยามิสิวันที่อุนสันโนรันเดินดีวันมาดันดีจ่อทุกขันโตดีตัวเราสับปะปังเกสีนับบัดดีไอ้นี่เนี่ยคำว่าเนเนช่าช่าไอ้ยาเนี่ยไอ้เจ้านี่เนี่ยเช่นมาเลยว่าไอ้เมื่อสุริมันแม่ผู้สาเร็จจูเชื่อสุริกูย่านไหนเนี่ยมิตรบ่าวนาบ้าบ้าลูกดูลูกสนุเลยไอ้ที่มิตรบ่าวนาบ้านี่ที่ต้องทำมาขอนะไอ้เราเดี๋ยวเรามิตรสุระยุคพัฒน์เรื่องเสมอกูจ้องอยู่ดีอ่ะยุคพัฒน์ไอ้คำว่าที่เป็นน้ำไม่เอายุคพัฒน์ดีอ่ะไอ้ที่ใจไรน่ะจะโดนมือที่ก็สนุเลยนะเราย้อนไปอยู่เนี่ยอันนี้ไม่เก่งมุลาเลยสักเก่งแต่เราต้องเก่งมาแต่ไม่พอแต่เราไม่เก่งไหนมั่งเดี๋ยวย้อนเลยสุดายาลูกไปย้อนนี่นะเนี่ยยาลูกไปย้อนนะสิแค่นั้นเราเนี่ยมาดีไม่จัดแต่เก่งกว่าไม่จัดมาอีกทีเลยแต่จะบอกยศอบยากะไม่จัดภาวนาลงงานหัวจิ้วว่าอัตโนมัติสุลูชินเนี่ยพยายามสั่งหัวเราพยายามสั่งหัวกรณียะมัชฌกุตตะลีนะยันตะตันตังปะจังอภิธรรมิสาที่สังฆะลงนี้ก็สาธิแล้วชื่อเอญิญญ์ชันญะบวรคุมาญิญญ์ชันเนี่ยนิพพานเยคุณนี้โออายุปุติตบုံญิญญ์ชันญะเนี่ยอันนี้กินๆเลจินีทุณีนี้ก็ติโลไดมาเยชาရှိတဲ့ပုဂ္ဂိုလ်နိဗ္ဗာန်ကိုအာရုံပြုပြီးတော့နေခြင်းပဲနေခြင်းလေဆိုရင်အလုပ်တစ်ခုလုပ်ပါစာပေကျမ်းကမှာတော့ဘလို့ရေးထားတော့ဆိုကရဏီယံလုပ်ပါဘာလုပ်ရမှာလို့ဆိုသီလနဲ့ပြည့်စုံအောင်လုပ်ပါတမာတိနဲ့ပြည့်စုံအောင်လုပ်ပါပညာနဲ့ပြည့်စုံအောင်လုပ်ပါဉာဏ်ဉာဏ်နဲ့ဘဝမှာနေခြင်းလို့ရှိရင်သီလတမာတိပညာတွေနဲ့ပြည့်စုံအောင်လုပ်ပါလို့ဒါလေးကအစကတည်းကပြောတယ်။ဒါကိုလောက်ရမဲ့ဒိသမီးလေးကိုပြောပြတာနော်။ယန္တတန်တံပဒံအဘိသမေသဆို။နိဗ္ဗာန်ကိုရည်မြွန်းလာလဲဟုတ်တယ်။တတိယပြည့်ပြောမယ်ဆိုရင်ဘဝမှာငြင်းငြင်းချမ်းချမ်းနေခြင်းပြီးဆိုလို့ရှိရင်ကရဏီယံလောက်ပါ။အဲ့လိုလောက်တယ်ဆိုတာလည်းသံဃာပုဂ္ဂိုလ်မလောက်နိုင်ဘူး။အထကုသလကိုယ့်ရဲ့အကျိုးစီးပွားကိုလိမ္မာပန်းတတ်တဲ့ပုဂ္ဂိုလ်မျိုးကလောက်နိုင်တယ်။ဒါကြောင့်ကိုရုပ်ကိုစီးပွားနဲ့ပတ်သက်ပြီးနေမှာကျမ်းကျင်မှုမရှိကြဘူး။မရှိဘူးဆိုတဲ့ပုံပေါ်တွေကကို့အကျိုးလို့ထင်ပြီးအကျိုးပဲတွေကိုလုပ်နေကြတာလေ။လောကမှာဥပမာအယက်ဒေသတောက်စားတယ်ဆိုတဲ့ပုံပေါ်တဦးတယောက်ဘုရင်စေဝါသူကတော့သူ့အကျိုးလို့ထင်တယ်။သို့တော့အကျိုးဆွေးဥတဲ့အလုပ်တွေလုပ်နေတာ။တနေ့တခြားနေကြသွားမှာလုပ်တိုင်းဟာကောင်းကျိုးချမ်းသာရတာမဟုတ်ဘူး။ဒီတီချမ်းဆရာတွေကပြောထားတာရှိတယ်ပင်တည်တဲ့လူဟာတဖြည်းဖြည်းနှိမ့်ကြတော့မှာပဲ။ဒရိုက်စီတဲ့လူဟာတဖြည်းဖြည်းမြင့်တက်တာ။သူကဥပမာနဲ့ပြောပြတယ်။တွင်းတူးတဲ့လူကတွင်းတဲ့လေလူကလည်းအောက်ရောက်သွားနေပဲ။တွင်းကြီးတူးနေလို့ရှိရင်တွင်းတဲ့လေလူကအောက်ရောက်သွားလို့။အဲတချို့လုပ်ငန်းကအဲ့ဒီတွင်းတူးနေတဲ့လုပ်ငန်းမျိုးလို့ဖြစ်တယ်။အဲ့လိုမျိုးကြတော့အထကုသလမိမကျွမ်းကျင်လို့လို့မဆိုနိုင်ဘူး။ကိုလုတ်တဲ့အလောကကြီးကိုပြန်ပြီးတော့ဒုက္ခပေးနေတော့အောက်တန်းချစေတယ်ပေါ့အဲ့လိုပုံပုံကြီးလောကမှာအများကြီးရှိတယ်အဲ့ဒီပုံပုံမျိုးတွေကြတာအထကုသလလို့ပြောလို့မရဘူးဒေဝကျွတ်တယ်နဲ့လို့ပြောလို့မရဘူးခုနအုတ်တတိုင်းစီတဲ့ပုံပုံတွေကြတော့ဒီတစ်ဖြည်းဖြည်းမြင့်တက်တာပုံတွေမြင့်တက်တာလေဒီလူကလည်းမြင့်တက်လာတယ်မမြင့်လို့မရဘူးအဲ့ဒီဥပမာနှစ်ခုလို့ပဲကိုယ်ကိုယ်ကိုနိုင်ကြအောင်မလုပ်ဘဲနဲ့ကိုယ့်ကိုယ်မြင့်မြအောင်လုပ်တယ်ဆိုတာကိုယ့်ပေါ်မှာမူတည်တယ်အဲ့ဒါအထကုသလဒါကြောင့်ဘဝမှာ
အကျိုးရှိရှိနဲ့ငြိမ်းချမ်းချမ်းနေခြင်းပြီဆိုလို့ရှိရင်လုံးတဲ့လောက်ထိုက်တာတွေကိုလုံးပါတဲ့အဲ့ဒါလို့လုံးတော့မယ်ဆိုရင်အကြီးချင်းတွေကဘာတွေလိုအပ်တယ်မေတ္တာဘာဝနာနဲ့ပတ်သက်လာလို့ရှိရင်လိုအပ်တဲ့အကြီးချင်းလေးတွေကိုမျက်စောပြန်ဟောပြန်ယူရင်းခါရင်ဒါလေးကိုနှလုံးသွင်းကြည့်ပါเนาะတကောဥစုစသူဟုစုစသူဝေသောသတ္တမုဒ္ဒုနတ္တိမာဒါလေးတွေပြည့်စုံအောင်လုပ်ဖို့တကောဆိုတာစွမ်းနိုင်မှုဖြစ်ရမယ်စွမ်းနိုင်တယ်ဆိုတာအလုပ်တစ်ခုကပ္ပံအလုပ်ပဲဖြစ်ဖြစ်ကောင်းတဲ့အလုပ်ကိုပဲဖြစ်ဖြစ်စွမ်းနိုင်မှုဆိုတာကျမ်းမာလို့ပြောတာနော်ကျမ်းမာရေးကောင်းအောင်ပဲဗြဟ္မဏိယင်ကတရား၅ပါးမျက်စောမြားဟောတဲ့ဖြစ်မယ်စွမ်းနိုင်မှုဆိုတဲ့နေရာမှာယုံကြည်ချက်ရှိသူဟာလည်းစွမ်းနိုင်မှုဖြစ်တယ်နံပါတ်၁ကိုလုံးတဲ့လုပ်ငန်းပေါ်မှာယုံကြည်ချက်ရှိရမယ်နံပါတ်၂ကကျမ်းမာတဲ့ပုဂ္ဂိုလ်ဖြစ်ရမယ်နံပါတ်၃ကကောင်းချစ်ခြင်းလည်းဒီမှာဖြစ်ရအောင်အဲ့တော့ဒီနှစ်ခုထဲမှာတက်ကောဆွမ်းနိုင်သူဆိုသည့်နေရာမှာဘယ်လိုဟာဆွမ်းနိုင်တာလို့ပြောလို့ရှိရင်ဟောယုံကြည်ချက်ပြင်းထန်တဲ့ပုဂ္ဂိုလ်ဟာလည်းဆွမ်းနိုင်သူပဲဒီအလုံးတစ်ခုသူအောင်မြောင်လုံးမှာသူယုံကြည်ချက်ရှိတာယုံကြည်ချက်ရှိပြီးတော့ကျမ်းမာတဲ့ပုဂ္ဂိုလ်နောက်တစ်ခုကကြိုးပမ်းအားထုတ်မှုလုံးဝဝီရိယကောင်းတဲ့ပုဂ္ဂိုလ်နောက်တစ်ခုကကိုယ်လုပ်တဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့စဉ်းစားဆင်ခြင်နိုင်တဲ့အသိပညာရှိတဲ့ပုဂ္ဂိုလ်ဟောတာတွေကကြမ်းကျင်သူစွမ်းနိုင်သူလို့ပြောရအောင်ဒီရည်သွေးတွေကိုယ်တဏ္ဍာမှာရှိမလားမရှိသေးရင်ရှိအောင်လုပ်ရအောင်ဒီရည်သွေးဆိုတာတချို့ကလေ့ကျင့်ပေးရလေ့ကျင့်ပေးလို့ရှင်မရဖီဇီကယ်အက်ဆာဆိုက်တောင်မှလေ့ကျင့်ရတာလေသူကပဲလမ်းလျှောက်တာလေလေ့ကျင့်တာလေဘောလုံးကန်တာလေလေ့ကျင့်တာဂျန်တဲ့အားကစားတွေလည်းလေ့ကျင့်ရတာမလေ့ကျင့်ရင်တော့ဘာမှမဖြစ်ဘူးထို့တူပဲစိတ်ဓာတ်ကိုလည်းအာရုံနဲ့တွဲကပ်ပြီးတော့လေ့ကျင့်ပေးတာလေ့ကျင့်ပေးလို့ရှိရင်ပထမခက်ပေမဲ့နောက်ကျတော့လွယ်သွားတာဒီတဲ့ကြောင့်တက်ကဆွမ်းနိုင်သူဖြစ်ရမယ်တဲ့ဒါလိုအပ်တယ်မေတ္တာဘာဝနာပွားရမယ်ဆိုလို့ရှိရင်ဆွမ်းနိုင်သူပုဂ္ဂိုလ်ဖြစ်ရမယ်နောက်တစ်ခုကဥစုစဖြောင့်မတ်သူဖြစ်ရမယ်ဖြောင့်မတ်သူဆိုတာဘယ်လိုပုဂ္ဂိုလ်မျိုးယောသားဖြောင့်မတ်သူဆိုတာယမန်တကောင်းဟာလူရိုးလို့ပြောလို့ရှိရင်လူအလိုအိဗယ်ရောက်ရောက်သွားတယ်။ဇောသားဖြောင့်မတ်သူဆိုဥစုဆိုစိတ်ဓာတ်ကဖြောင့်မတ်တယ်။ဖြောင့်မတ်တယ်ဆိုတာဘယ်လိုပုံပုံပြောလို့ဆိုရင်ဖြောင့်မတ်ခြင်းပြီးကောက်ကျစ်ခြင်းဆင်းလဲခြင်းဆိုတဲ့နေရာမျိုးမရှိအောင်ကန်းနေပေါ့နော်ကန်းနေမဖြစ်ဘူး။အဲ့ဒါဗရာဏိယင်္ဂတရားအင်္ဂါလည်းမှာသူကအတထောအမာယာဝိတခြားဆိုတာကောက်ချစ်တယ်ပြောကောက်ချစ်တယ်ဆိုတာငါ့ကိုပြောတာတော့ဆိုကိုမရှိတဲ့ဂုံကိုထုတ်ခေါ်တယ်မရှိဘဲနဲ့အရှိလုပ်ပြီးတော့ပြောတယ်အဲဒီကနေ့ခင်ဗျာပြောရတယ်ကြွားတယ်ပေါ့နော်ဟွာကြွားပြီးတော့ပြောတယ်မရှိတာကိုသူများကကိုအထင်ကြီးအောင်မရှိတာကိုအရှိလုပ်တယ်ဟောဘက်ဆန်မချမ်းသာဘဲနဲ့ဘက်ဆန်ချမ်းသာတဲ့ပုံကိုမျိုးခိုင်ခန်းတယ်နော်မပြောဆိုမျိုးလုပ်တယ်ပေါ့ပညာမရှိဘဲနဲ့ပညာရှိတဲ့ကံမျိုးဒီလားရှိရဲလေဒီလားရှိတယ်ဆိုတဲ့ပုံစံမျိုးချုပ်အဲ့ဒါမျိုးကအရှိကိုအတိုင်းမပြလိမ့်ရတဲ့ကြောင့်လေလီမှုတရားအနေနဲ့သူ့ကိုသာချေးရလို့ခေါ်တယ်။ကောက်ချက်ဆင်းလဲတယ်လို့ပြောတာနော်။နောက်တစ်ခုကမာယာတဲ့။မာယာဆိုတာကိုယ်ရှိတဲ့အဖြစ်ကိုဖုံးတာ။ကိုယ်လုပ်ထားတဲ့အဖြစ်ကိုလူမသိစေချင်လို့ဖုံးတာဆိုတော့မာယာလို့ခေါ်တယ်။အဲ့ဒါမျိုးမရှိစေရဘူးတဲ့။ရိုးသားဖြောင့်မတ်တဲ့ပုံကိုရှိရမယ်။အဲကိုမရှိရဘူးမရှိဘူးပဲကိုမှားတာလုံးပြီးလုံးပြီးတာပဲဖြောင့်မတ်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဒါကိုပြောတာယောသားဖြောင့်မတ်တယ်ဆိုရင်ဥစုယောသားဖြောင့်မတ်ရမယ်တရားထုတ်တဲ့ပုဂ္ဂိုလ်ကမယောသားဘူးဆိုလို့ရှင်သူသမာဓိမရပဲနဲ့သမာဓိရပါတယ်လို့ report လုပ်ချင်တော့မှဟုတ်နော်အဲ့တော့ဆရာကဘယ်လိုလုပ်ပြီးတော့သူ့အခြေအနေမှန်လို့အကုန်သိတယ်ကပ္ပထန်စစ်တဲ့အခါမှာတော့နော်သမားလေးမရပဲနဲ့ရတယ်လို့ထင်အောင်ဒီလိုမှမျိုးပြောတာမျိုးอ่ะဒါမယူသားဘူးလို့ဒီလိုပြောတာပေါ့เนาะအေးဒါကြောင့်ဟိုဥစု၆ပတ်ရမယ်သူဟုစုသိက္ခူ၆ပတ်ရမယ်ဆိုတော့ဥစု၆ပတ်တယ်ဆိုတာကိုမူရလည်းပဲ၆ဆင်းတယ်နှုတ်မူရလည်းပဲ၆ဆင်းတယ်သူဥစုဆိုစိတ်ဓာတ်က၆ပတ်တယ်လို့ဒီလိုပြောအဲ့တော့ကိုနှုတ်စိတ်၃ပါးလုံးမှာလူဟာရိုးတယ်ရှင်းတယ်မဟုတ်တာမလို့ဘူးမဟုတ်တဲ့ဟာမျိုးသူများကို
အထင်ကြီးမရောက်စေဘူးဆိုတဲ့ပုံပုံမျိုးဖြစ်ရမယ်လို့ဒါပြောတယ်။ဘာဖြစ်လို့လဲဆိုရင်လောကမှာလူတွေဟာရိုးသားကြောက်မှမဟုတ်မရှိဘူးဆိုလို့ရှိရင်မေတ္တာပြတ်တတ်တယ်နိ။အဲ့တော့သူကိုယ်တိုင်းကရိုးသားကြောက်မှမဟုတ်မရှိတဲ့အတွက်ကြောင့်သူ့ရဲ့ရင်ထဲနှလုံးထဲမှာမေတ္တာဓာတ်တည်ဆောက်ဖို့ဆိုတာအမြဲတမ်းခံရင်းသွားတယ်။သူများပေါ်မေတ္တာထားဖို့လည်းခံရင်းသွားတယ်။ကျန်တဲ့လူကလည်းသူ့ဘောမေတ္တာရောက်မှာမဟုတ်ဘူးဒီလူကမရိုးသားဘူးဆိုလို့ရှိရင်ဘယ်လိုလုပ်မေတ္တာရောက်မရောက်နိုင်ဘူးเนาะဒါကြောင့်ဟိုမြတ်စွာဘုရားအရေးကြီးတဲ့သင်္ခါရတည်းကိုပြောတာဥစုဖြောင်းမှတ်ပါစေသူဥစုတိတ်ကိုဖြောင်းမှတ်ပါစေလို့ပြောသူဝိသအကြံပေးတဲ့အခါကျတော့ပြောလို့ဆိုလို့လွယ်တဲ့ပုံပုံမျိုးဖြစ်ရတယ်သာသနာတော်မှာနေကြတဲ့ယဟန်တော်တွေပဲဖြစ်စေမိသားစုတွေပါဖြစ်စေကိုယ်ရဲ့ကြီးတဲ့ပုံကိုယ်တွေကအကြံပေးလို့ရှိရင်ခေါင်းမမာဘူးပေါ့တချို့ကျတော့ခေါင်းမာတယ်သူများပြောလို့မရဘူးကိုယ်တိုင်ကကိုယ်လုံးမယ်ဆိုရင်မျိုးဝရှိသေးတယ်အဲ့တော့အဲ့ဒီလိုပုံပုံမျိုးကျတော့တစ်ခါတစ်ခါမေတ္တာပြတ်သွားတယ်ဟိုဒီလိုကပြောမရပါဘူးလို့ဒီလိုကခေါင်းမာတယ်ဆိုပြီးတော့ပြောမယ်လို့ကလည်းတစ်ခါတစ်ခါအကြံပေးပြီးနောက်ထပ်အကြံမပေးတော့ပြစ်ထားလိုက်တော့သူကိုယ်ရံလည်းခေါင်းမာသေးတဲ့အတွက်ကြောင့်သူ့ဟာသူ့မဟုတ်ထင်သည့်ပဲမှမှန်ရင်းရင်းနေဖြစ်တတ်တယ်။ဒါကြောင့်မို့သူ့ဝက်ဆာအကြံဉာဏ်ပေးတဲ့အခါမှာလက်ခံလွယ်တဲ့ပုံပုံမျိုးပြောလို့ဆိုလို့လွယ်တဲ့ပုံပုံမျိုးဖြစ်ရမယ်ဒါပြောတာနော်။ပြောလို့ဆိုလို့လွယ်တဲ့ပုံပုံဆိုရင်အေးမိဘတွေကလည်းတားမိကြည့်တယ်ပြောလို့ဆိုလို့ကောင်းတယ်လို့ဆိုရင်ပိုချစ်ကြတယ်ပေါ့။မိတ်ဆွေတွေကလည်းပဲအေးဒီလိုကပြောလို့ရှိရင်နားထောင်လွယ်တယ်ဆိုပိုချစ်ကြတယ်အဲ့လိုမဟုတ်ဘူးဒီကောင်လည်းပြောမကောင်းဘူးပြောမကောင်းဘူးဆိုမိဘတွေကလည်းညှိကြတယ်ပြောလို့မကောင်းဘူးညှိတယ်ဆိုရယ်မေတ္တာပြည့်နေပြီပေါ့နော်အေးဒါကြောင့်မို့မေတ္တာတရားတည်ဆောက်ဖို့အတွက်ပြောလို့ဆိုလို့လွယ်ကူမှုဆိုတာရှိရမယ်အကြံဉာဏ်ပေးတဲ့အခါမှာသူ့အကြံဉာဏ်တိုင်းပုံတိပြည့်စေမဟုတ်တိပြည့်စေကိုယ့်အကိုစဉ်းစားဖို့ရတော့လိုတာပေါ့နော်စဉ်းစားပြီးတော့လက်ခံတဲ့ဟာလက်ခံလက်မခံတဲ့ဟာဒီလိုသူ့ဝက်ဆာခုံနဲ့ပြည့်စုံရမယ်အဲ့လိုပုံပဲနဲ့ပြောလို့ဆုံးမတဲ့အခါပြန်ပြီးတော့ရန်တွေ့လို့ရှိရင်နှစ်ဦးနှစ်ဝမေတ္တာတုံးသွားနိုင်တာ။ဟောမေတ္တာလေးခန်းချောက်ပါမယ်။ဒါကြောင့်မြတ်စွာဘုရားဟောတဲ့တရားကအမြဲတမ်းချောင်းရှိတယ်။အဲ့တော့မေတ္တာတုံးဒီမေတ္တာတုံးမှာဒါလေးသင်ထားတာကိုလူတွေကမေ့နေကြ။ဒီအချိန်လေးမတိဆောက်ခဲ့တဲ့ဘယ်လိုလုပ်ပြီးတော့မေတ္တာပွားမလဲ။ပွားဖို့ခိုင်းရင်းနဲ့ဟော။ရောပြေကြီးမာတာအချိန်ချင်းမြန်မာလူမျိုးတွေဆိုလို့ရှိရင်ဒီသောတာပန်သာသဘုန်းကြီးတွေနဲ့ဒါပဲရွတ်ကြတယ်နော်အချိန်ချင်းပြေးဆိုတာနားခဲ့ကြဘူးသို့တော့အော်ဘုန်းကြီးတွေပြေးရွတ်တာဆိုတဲ့အချက်လောက်ပဲဒီကကိုဘာလို့ရမလဲဆိုတာမသိတာမသိအဲ့ဒါကြောင့်မို့လို့ခေမတန်မှာအဓိပ္ပာယ်ရှိတယ်အလုတ်ကိုလုံးအောင်မလုံးလို့မရဘူးတဲ့နော်သူဝေဆိုတော့သတ္တဘုဒ္ဓဘုဒ္ဓဆိုတာဟိုလူညာတိမ်ဝဲမှုကိုပြောတာလူညာသိမ်မွေ့ရဲ့ဆိုတဲ့နေရာမှာသိမ်မွေ့တာကိုဆုံးလို့လေလူပြောလူညာဆိုတဲ့အဓိပ္ပာယ်မျိုးဆိုတာမဟုတ်ဘူးဘုဒ္ဓဆိုတာလူညာရမယ်သိမ်မွေ့ရမယ်စကားပြောတာပဲဖြစ်စီပြောဆိုဆက်ဆံတဲ့ဌာမဖြစ်စီသိမ်မွေ့တယ်လူညာနဲ့ယဉ်ကျေးတယ်ပေါ့ခုခေတ်လို့ဆိုလို့ရှိရင်ပိုလိုက်ပေါ့နော်ပိုလိုက်ဖြစ်ဖို့လိုတယ်ပေါ့အဲပိုလိုက်ဆိုရင်လူမုန်းတယ်ဒီကိုယ်တိုင်လည်းကျန်းတဲ့နဲ့လူမယဉ်ကျေးဘူးမလိမ်ပါဘူးဆိုရင်တောင်းကြံနဲ့မုန်းတယ်တော်လည်းမုန်းတယ်ရုံးမှာမိတ္တာနှလုံးသားတည်ဆောက်လို့ရမှာပေါ့ဒါကြောင့်ဒါလည်းအရေးကြီးတဲ့အချက်ဖြစ်တယ်လူညာသိမ်မွေးရမယ်အနတ္တိမာနိမမောက်မှလွန်ရဘူးတဲ့လွန်ကဲတဲ့မာမာနမရှိရဘူးဒီနေရာမှာမာနမရှိရဘူးလို့ခင်ဗျားကမဟုတ်ပဲနဲ့အလွန်မောက်မှလည်းမာနမရှိရဘူးလို့ဆိုတဲ့နေရာမှာအဓိပ္ပာယ်ရှိတယ်ပေါ့မာနဆိုတာထားတဲ့မာနမထားတဲ့မာနနှစ်ခုရှိတယ်ထားတဲ့မာနမာနဆိုတာကတော့အမှုတို့ရှိပဲအကုန်လုံးကိုယ်ရည်ချင်းနဲ့ပတ်သက်ပြီးတော့အတွေးအခြင်းတွေကိုမာနလို့ခေါ်တယ်အဲထားတဲ့မာနဆိုတာဘယ်လိုဟာလို့လဲဒီပညာရေးနဲ့ပတ်သက်ပြီးသူတောင်တတ်သေးတာပဲငါလည်းတတ်အောင်လုပ်မယ်ဒီမာနမျိုးထားတယ်စီးပွားရေးနဲ့ပတ်သက်သူတောင်အောင်သေးတာပဲငါလည်းအောင်လုပ်တယ်ကမ္ဘာဘာဝနာနဲ့ပတ်သက်ပြီးသူတောင်မှပဲဒီလိုပေါ့ပေါ့ရောဖြစ်သေးတယ်ငါလည်းဘာလို့ပေါ့ပေါ့ရောမဖြစ်ရမှာအော်ယန္တာပုဂ္ဂိုလ်တွေသူတို့တောင်ယန္တာဖြစ်သေးတာငါလည်းဖြစ်ရမယ်ဆိုရင်မာနမျိုးเนาะအဲ့ဒီမာနမျိုးကတော့ထားနေတဲ့မာနမျိုးကောရမမြတ်စွာဘုရားရဲ့အလောင်းသူမိတာရဲ့တဲ့တောင်မာနထားလို့ဘုရားဖြစ်တာမာနမရှိရင်ဘုရားဖြစ်နိုင်ဘူး။ဒါကြောင့်ဒီစကားပြောရအောင်ဆိုလို့ရှိရင်
ဒီပင်ကရာမြတ်စွာဘုရားနဲ့တွေ့တဲ့အချိန်မှာသူ့ရဲ့ပညာရည်ချင်းအလုံးမြင့်နေသာဘိညာဉ်တွေရထားတဲ့ယတိတခုလည်းဖြစ်တယ်အဲ့ဒီအချိန်မှာဒီပင်ကရာမြတ်စွာဘုရားရဲ့တပည့်ခံပြီးတော့တရားထုတ်မယ်ဆိုရင်ရဟန်းဖြစ်တော့ဒါပေမဲ့သူ့မာနကဘယ်လိုမာနလို့ဆိုကိမ့်မေဧကေနတိနေနပုရိတေနသမ္မတတိငါတို့ဆိုရင်တတိရှိတဲ့လူတယောက်ကတဲ့နော်တယောက်ထဲနဲ့ကိုတယောက်ထဲသိယုံတဲ့ရှင်းတတ်မှာမဟုတ်ဘူးတမေညုတံပါဘုဒိတ်တော်သာတာရိတ်တံဒါလည်းငါကိုယ်တိုင်ဖျားဖြစ်ပြီးတော့တတ္တဝါတွေကိုပုံကက်တင်ရင်းဝယ်တရားအမှန်တရားကိုငါကိုယ်တိုင်ဟောင်းပဲဒါသူများဟောတတ်တဲ့တရားကိုနာပြီးတော့ရန်တာဖြစ်သွားတဲ့အဖြစ်မျိုးကိုလိုရုံးတော်တာမျိုးကမလုံးနိုင်ဘူးဓမ္မာနပဲပေါ့အဲ့ဒီမာနကြောင့်ဖျားဖြစ်တာသို့တော်စာပေကျမ်းကနေမှာဖျားလောင်းနေဖျားဖြစ်တယ်ဆိုတာကရုဏာကြောင့်ဖြစ်တယ်လို့ဒီလိုဆိုတယ်ဒါတော့ကရုဏာတော့ပါတော့ပါမှာပေါ့ဒီနေရာမှာတော့ဒါဒီတရားတရားပုဂ္ဂိုလ်မှမရှိပဲဒီချိန်မှာဒီပင်ကရာမြတ်စွာဘုရားနဲ့တွေ့တဲ့အချိန်မှာသူလိုငါလည်းဖျားဖြစ်အောင်လုပ်မယ်ဆိုတဲ့မှာပဲအဲ့ဒီမာနကြောင့်ဖျားဖြစ်တယ်သို့တော်သိမ့်ပေါင်းပါတဲ့မာနဆိုတာဘယ်လိုပါလို့လဲလူကြီးတွေကိုယုံကြည်မပေးနိုင်ဘူးနော်ငါအသာဆုံးပဲငါတဲ့တတ်တဲ့လူမရှိဘူးဆိုတော့ပေါင်းပါတဲ့ပညာနဲ့ဖြစ်စေစီးပွားနဲ့ဖြစ်စေအလှနဲ့ဖြစ်စေဂုဏ်တင်နဲ့ဖြစ်စေအဲ့ဒါမျိုးတွေနဲ့တတ်တဲ့လူမပေါင်းပါရဘူးတဲ့ပေါင်းပါလို့ရှိရင်ပတ်ဝန်းကျင်ကသူ့ကိုမုန်းနေပေါ့မုန်းတော့မေတ္တာတိဆောက်ခြင်းကမတတ်နိုင်ဘူးတဲ့ဒါကြောင့်အလတိမှာဆိုတန်တုတ္တကောနောက်တစ်ခုကတန်တုတ္တကဆိုတာတန်ဆိုတာရှိတာလေးနဲ့တုတ္တကဉာဏ်တတ်မှုရှိတာလေးနဲ့ဉာဏ်တတ်တယ်ဆိုတာတချို့ကတိရွယ်အကောင်လွဲတယ်အေးလားကတထောင်ရရင်ဒါလေးနဲ့ပဲဉာဏ်တတ်ရမှာဆိုဒီလိုတိရွယ်ကောင်အဲ့လိုတိရွယ်ဆုံးလို့တော့မဟုတ်ဘူးဈီကံကြံအောင်လို့ပြောတာတန်တုတ္တကဆိုတာနော် fastidious လို့တချို့ကဈီကံကြောင်းတယ်လေအချိုကြိုက်မလားလို့အချိုချက်ပြင်မဟုတ်ပြန်အချင်းကြိုက်မလားအချင်းကြီးများတယ်ခေါ်တော့ပမာလို့ဆိုတာနော်ကိုရှိတာလေးနဲ့လည်းမကျင်တတ်ဘူးကိုရှိတာလေးနဲ့မကျင်တတ်တော့သူများဟာလိုချင်လားလဲအဲ့ဒါလည်းအန္တရာယ်ကြီးတစ်ခုပဲအဲ့တော့ကိုရှိတာနဲ့ကျင်တတ်ရမယ်ကိုဟာလေးနဲ့ကျင်တတ်ရမယ်ကိုဟာနဲ့မကျင်တတ်ဘူးသူများဟာသွားပြီတခုလုံးမြင်ပြတ်တာပေါ့အဲ့ဒါကြောင့်တန်တော့ကကိုဟာလေးကို satisfy ဖြစ်ဖို့လို contentment ပေါ့ဒါလည်းအဲ့ဒါရှိဖို့လိုအပ်တယ်။ဆိုတော့ containment နဲ့ပတ်သက်ပြီးတော့အဓိပ္ပာယ်အကောင်မလွဲစေရဘူး။တွတ်တဲ့အောင်မလုပ်ရဘူးလို့ဆိုလိုတာမဟုတ်ဘူး။တွတ်တဲ့အောင်လုပ်တာကတခြား fastidious ဈီးကားကြောင့်လည်းဆိုတာကတခြား။ဈီးကားကြောင့်လို့ရှိရင်ကြည့်လေ။ခြင်းချက်ကျွေးတဲ့လူကလည်းမေတ္တာမရှိဘူး။ဒီနှင်းချက်ထားပြန်မကြိုက်ဘူး။ဘွေနှင်းချက်ထားပြန်မကြိုက်ဘူးဆိုရင်မိဖို့ကြောင့်လည်းအညာဖြစ်တော့မှာပေါ့။ဘယ်လိုလုပ်ပြီးတော့အဲ့ဒါမေတ္တာဝါမနာထားလို့ရတော့မရဘူး။ဒါကြောင့်မလို့ရှိတာလေးနဲ့ဉာဏ်တတ်ရမယ်လို့ဒီလိုဆိုလို့ရတယ်နော်တန်တုတ်တဲ့ကရှိတာနဲ့ဉာဏ်တတ်တယ်သို့မဟုတ်ကိုယ်ဟာနဲ့ဉာဏ်တတ်တယ်အဲ့ဒီအရေးချင်းဟာလေအမှန်တမ်းအရေးကြီးပါလေတဲ့လူတွေမှာသူပရသာမွေးမြူနယ်ရမယ်တဲ့ခုနတန်တုတ်တဲ့ကရှိမွေးမြူနယ်ဒီလိုမျိုးဖြစ်ဖြစ်နော်ကိုယ်ကိုယ်ကိုယ်လည်းမွေးမြူရွယ်ရမယ်သူတစ်ပါးကကိုယ်ကိုယ်ကိုကြီးစားချောက်တဲ့အခါမှာလည်းပဲဉာဏ်တတ်နေတဲ့မှုရှိရမယ်ကိုကိုကိုမွေးမြူလွယ်တယ်ဆိုတာဗာနဲ့ဆာရဆာအခြေနတ်တယ်ရှိတာလေးနဲ့သူကအခြေနတ်တယ်အဲ့ဒါကိုကိုကိုမွေးမြူလွယ်တယ်လို့ခေါ်တယ်တချို့ကြမွေးမြူခက်တယ်ကိုကကိုကိုကိုတယောက်နဲ့ညာဖြစ်နေတဲ့သူကရှိနေတယ်မခြေနတ်ဘူးလေစိတ်တိုင်းဘယ်တော့မှမကြဘူးပြောဘူးကြပါလိမ့်မယ်ဒါခါတည်းကိုကကိုစိတ်တိုင်းမကြတဲ့သူကအများကြီးရှိတယ်ဟုတ်ကိုကကိုလည်းစိတ်တိုင်းမကြဘူးသူများလုံးထံလည်းစိတ်တိုင်းမကြဘူးဆိုလို့ရှိရင်ဘယ်လိုလုပ်ပြီးတော့မှမေတ္တာမောနာတော့ဖြစ်နိုင်မှာမဟုတ်ဘူးဒါကြောင့်သူခရမွေးမြူလဲတဲ့ပုဂ္ဂိုလ်မျိုးဖြစ်တဲ့နဲ့ဖြစ်ရမယ်လို့မြတ်စွာဘုရားဟောတာအပ္ပကိစ္စတရားဘာဝနာပွားရမယ်ဆိုလို့ရှိရင်အပုကိစ္စတွေတိတ်မလုံးနဲ့ကိစ္စလဲပါရမယ်လို့ပြောတာမေတ္တာဘာဝနာပွားဖို့အချိန်များများပေးနိုင်ဖို့အတွက်ဘလို့ကိစ္စဓာတုလောကမှာဟိုလောကမဲ့ကိစ္စတွေကတော့အများကြီးရှိကြတာပေါ့သို့တော့အဲ့ဒီထက်ကနေအချိန်ယူရမယ်လို့ဒီလိုဆိုလို့အပ္ပကိစ္စတချို့ကအပိုလုပ်ငန်းတွေအများကြီးလုပ်ကြတယ်နိပိုလုပ်ငန်းတွေပိုလုပ်ငန်းမလုပ်ဘဲနဲ့မလုပ်မဖြစ်တဲ့အလုံးလောက်လုပ်ပြီးတော့ဂျန်တဲ့အချိန်မှာမေတ္တာဘာဝနာပွားဖို့အချိန်များများပေးဖို့လိုအပ်တယ်ဒါပြောတာနော်လောကမဲ့ကိစ္စကို
ရခိုင်းတာမဟုတ်ဘူးတာအပ္ပကိစ္စနောက်တစ်ခုကတဏ္ဍဟုကဝုဒိတဏ္ဍဟုကဝုဒိဆိုတာပေါ်ပေါ်ပါပါအသက်မွေးတယ်လို့ဆိုတဲ့အဓိပ္ပာယ်ဆိုစင်ပေါ်လိုက်အနေထိုင်ရိုးရိုးလေးနဲ့နေတာထိုင်တာစင်ပေါ်လိုက်ကိုနေတာကိန်းကြီးခန်းကြီးနဲ့နေတဲ့ပုံကိုကြတော့သူကအလုပ်ကိစ္စတွေပုံများလာမှာပေါ့သူကနေတာလဲကိန်းကြီးခန်းကြီးနဲ့နေတတ်တယ်စားတဲ့ခါမှာလဲကိန်းကြီးခန်းကြီးနဲ့အပူတွေစားချက်တယ်ပေါ့နော်အဲ့ဒါမျိုးမဟုတ်ဘဲနဲ့ simple life မှာနေနိုင်အောင်ကြိုးစားတယ်တချို့ကျကဆတ်ချမ်းသာရင်း simple life မှာနေတော့တာရှိတယ်ပေါ့ဆိုတဲ့လိုအဲ့ဒါလိုချက်ရမယ်တန်တတောစသူကရောစအပတိစောစအလုံးကောတိနောက်တစ်ခုပြည့်စုံလာမယ့်အချိန်ကတန်တိန်တရိယအင်္ဂရိဉ္ဇိတ္တယအင်္ဂရိဉ္ဇိတ္တဆိုတာတောင်ကြီးမြောင်ကြီးမကြည့်ရဘူးလို့ဒီလိုဆိုလိုတာမဟုတ်ဘူးအင်္ဂရိဆိုတဲ့နေရာမှာလူတွေနားလည်နေတဲ့အင်္ဂရိကဟောဒီလူကဟိုနေရာတိုင်းကဉ္ဇိတ္တတာနေတဲ့အင်္ဂရိဉ္ဇိတ္တတယ်လို့ထင်တယ်အဲ့လိုပြောတာမဟုတ်ဘူးအင်္ဂရိဆိုတာဘာတွေတုံးလို့မေးလိုက်လို့ရှင်မျက်စိနားနာလျှာကိုယ်စိတ်လူရည်ရဲ့တဏ္ဍမှာမျက်စိနဲ့ပတ်သက်ပြီးတော့ငြိမ်သက်တယ်ဆိုတာဘာလို့မျက်စိကကြည့်ပြီးတော့လောဘဖြစ်ရင်ဒေါသဖြစ်ရင်ဒါမငြိမ်သက်ဘူးခေါ့အင်္ဒရီမငြိမ်သက်ဘူးကိုကြည့်ဒီကြည့်ကြည့်လို့ပြောတာမဟုတ်ဘူးနော်မျက်စိကမြင်တဲ့အခါမှာလောဘဖြစ်တယ်ဒေါသဖြစ်တယ်အင်္ဒရီမငြိမ်သက်ဘူးနားကနားထောင်ပြီးတော့လောဘတွေဖြစ်မယ်ဒေါသတွေဖြစ်မယ်အင်္ဒရီမငြိမ်သက်ဘူးနှာခေါင်းကအနတ်နော်နေရာကအရသာအဲ့ဓာရီကြည့်လောဘတွေဒေါသတွေဖြစ်မဲ့ဆိုလို့ရှိရင်အင်္ဒရီဉာဏ်သက်ဖို့မရှိဘူးလို့ပြောတာ။စိတ်နှလုံးကအေးချမ်းမှုဆိုတာလောဘမဖြစ်ဒေါသမဖြစ်မြင်ပြီးတော့စိတ်ဆိုးတယ်လိုချင်တယ်ကြားပြီးစိတ်ဆိုးတယ်လိုချင်တယ်နော်နှာခေါင်းကအနံ့ရပြီးစိတ်ဆိုးတယ်လိုချင်တယ်နေရာကကြည့်ပြီးတော့စိတ်ဆိုးတယ်လိုချင်တယ်နောက်ခန္ဓာကိုယ်ကကြည့်တွေ့ပြီးစိတ်ဆိုးတယ်စိတ်ကူးစိတ်တမ်းမှာသောတာဖြစ်တယ်လောဘဖြစ်တယ်ဆိုရင်ဒါသတ္တိကရိယာအိန္ဒြေဉာဏ်သက်မှုမရှိဘူးလို့ပြောတာ။ထိုက်တဲ့တော့အိန္ဒြေဉာဏ်သက်မှုရှိအောင်ကြိုးစားရမယ်လို့ပြောတာ။နော်။အိန္ဒြေကိုဆောင်ထိန်တယ်ဆိုတာလည်းအဲ့ဒါကိုပြောတာ။အဲ့ဒါရသော်ပြာဟောလို့ရင်အိန္ဒြေဆောင်ထိန်မှုဆိုတာလည်းဒီအချက်ကိုပြောတာ။လောဘမဖြစ်အောင်လောဘမဖြစ်အောင်။တတ်နိုင်တဲ့ဓာတ်တွေကိုထိန်းချုပ်ဖို့လိုအပ်တယ်လို့ပြောတာ။နိဗ္ဗာန်ဆိုတာအသိပညာရင့်ကျက်အောင်ကြိုးစားရမယ်ဓမ္မနဲ့ပတ်သက်ပြီးအသိပညာရင့်ကျက်အောင်ကြိုးစားပေးဖို့လိုတယ်။ဒါဖြင့်ပညာဆိုတာဘယ်လိုနည်းနဲ့ရနိုင်လို့ဆိုတော့တရားနာခြင်းဖြင့်လည်းပညာရတယ်။တရားတော်ကိုစဉ်းကျင်စဉ်းစားခြင်းဖြင့်လည်းပညာရတယ်။လက်တွေ့ကျင့်သုံးနေလာခြင်းဘာဝနာအားဖြင့်လည်းပညာရတယ်။အဲ့ဒီပညာတွေကိုပဲသုတမယပညာတရားနာတယ်စာအုပ်တွေဖတ်တယ်အဲ့ဒီအနေပညာရတယ်။စင်္ကြမယပညာတရားနဲ့ပတ်သက်ပြီးကြံစည်တွေးတောမှုရှိတယ်။ရသော်ဖြင့်စိတ်ဓမ္မယပညာဆိုတာသူတော်ဆီကဘာမှမကြားဘူးပဲနဲ့ကိုယ်ပညာနဲ့စဉ်းစားတရားဓမ္မနဲ့ပတ်သက်လာလို့ရှိရင်တရားတော်မိတာဒီစိတ်ဓမ္မယပညာဆိုတာရှိတယ်။လောကီဘက်ကတော့ရှိကောင်းရှိနိုင်တယ်ပေါ်လို့လဲ။နောက်ဘာဝနာမယပညာဆိုတာဒီလိုကြားနာပြီးတဲ့အခါမှာလက်တွေ့ရှင်းသုံးရမယ့်ကိစ္စကိုလက်တွေ့ရှင်းသုံးပေးတာဒါဘာဝနာမယလို့ခေါ်တယ်။အဲ့လိုပညာဟာအဆင့်ဆင့်ကြိုးစားအားထုတ်မှဒီနိဗ္ဗာန်ကဆိုရင်ရင့်ကျက်တဲ့ပညာမျိုးရနိုင်တယ်။ဟောမေတ္တာတုံမှာမြတ်စွာဘုရားကမေတ္တာမပွားခင်ဒါတွေလိုအပ်တယ်။ဒီပုဂ္ဂိုလ်ဒီလိုအရေးချင်းတွေကိုယ်တဏ္ဍမှာဖြစ်အောင်လုပ်ပါတဲ့။အဲ့ဒါလေလုံမှပို့ပြီးတော့ကိုယ်လုံးတဲ့လုပ်ငန်းတစ်ခုကအောင်မြင်နိုင်တယ်ဆိုဟုတ်တာပေါ့နော်။လောကီအလုပ်ပဲကြည့်ကြည့်လေအရေးချင်းအရေးရှာရတာပဲ။အရင်ချင်းရင်တင်ရတာပဲတင်ပြီးတော့မှအလုပ်တစ်ခုလုပ်တာမတင်မဲနဲ့သွားလုပ်လို့ရှိရင်ဘာမှအောင်ပုံမှာမဟုတ်ဘူးနောက်တစ်ခုကပါလို့ဆိုရင်မလုပ်ရမယ့်ခါလေးတွေကိုပြောတရားထုတ်မယ်ဆိုလူတွေကတောက်တူမယ့်ရလေးတွေတစ်ခါတလေအပြစ်မကင်းတာလေးတွေရှိတယ်သသခုတ်တမာစရိကိဉ္စီရေနဝေညူပရိဥပဝတိယောသူများတွေကအပြစ်တင်ပြီးတော့မင်းငော့เสียမကောင်းတဲ့အမှုရာလေးတွေပြပြောစရာလေးတွေမလုပ်ပါနဲ့ဒီအသေးခွဲလေးကစားပြီးမလုပ်ပါနဲ့မဖြစ်ပါစေနဲ့လို့ပြောပြ။ဒါပြလို့လို့ဆိုတော့သူများပြစ်တင်စရာလေးတွေရှောက်လုပ်မယ်။အမှုမဲ့အမှတ်မဲ့နေမယ်ဆိုလို့ရှိရင်ဘေးကကိုယ်ပေါ်မှာဘယ်လိုလုပ်မေတ္တာရအောင်ကိုယ်ကိုယ်နဲ့လက်သူများပေါ်မှာမေတ္တာရအောင်မဟုတ်ဘူး။
မေတ္တာဆိုတာသူမေတ္တာကိုမေတ္တာပြန်မှန်ဆိုတာရှိတယ်။ဒါကြောင့်မို့ဒါလေးကိုလည်းမြတ်စွာဘုရားထည့်ပြီးတတိပေးတာ။နတ်ဆခုဒ္ဒမသေ။ပညာရှိပြည်တော်ကောင်းတွေကနေဆွဆွဲဝေရဖြစ်တဲ့မာရွင်းတဲ့လူရကလေးတွေကရှောင်ပါလေမလုပ်ပါနဲ့။ဒီတိုင်းတာဖြစ်အောင်မေတ္တာတို့ကတိုင်းနာရမယ့်အရေးချင်းတွေမြတ်စွာဘုရားရှိလို့ထုတ်ခေါ်ပြီးဟောတာနော်။အဲ့ဒီထဲမှာရောက်မယ်ဆိုတာတစ်ခါမှမပါဘူးနော်။ဒါလေးကိုရင်ကိုယ်တဏ္ဍာမှာဖြစ်အောင်ကြိုးစားပြီးတော့မေတ္တာပုံပုံလေးတွေကိုသင်မယ်များစွာဗျာမေတ္တာပုံပုံစပြီးတော့သင်တဲ့အခါကျတော့သူကနတ်ဆာခုတ်တ္တမာစရိကိစီရေလဝิญญူပရိဥပဝတိယဒီရင်မဲ့ရှေ့ပိုင်းကတိုင်းနာမဲ့ချက်တွေပြီးရောဒုက္ခိနောဝခင်မီနောဟောတုတဝတ္တံဘဝန္တုဒုက္ခိတတ္တာကိုယ်စိတ်แท้ကမေတ္တာပို့မယ်ဆိုရင်အဲ့ဒီစကလုံးလေးအဲ့ဒီအတိတ်မျိုးကိုအသုံးပြုပြီးတော့ပွားပါလို့ပြောတာเนาะတဝတ္တတ္တဘဝန္တုတဝတ္တတ္တဆိုတာတ္တဝါတွေမှာချင်းကျက်မရှိဘူးတ္တဝါတွေတချို့ကတ္တဝါတွေမှာချင်းကျက်လေးထားရတယ်ကိုယ်နဲ့မတည့်တဲ့လူမပါဘူးမေတ္တာပို့ရတဲ့အဲ့ဒါမျိုးမဟုတ်စေရဘူးတဝတ္တတ္တတ္တဝါမှန်ကြရတယ်ဒုက္ခိနောကိုချမ်းသာမှုစိတ်ချမ်းသာမှုတွေနဲ့ပြည့်စုံရပါစေ။ကိုကြိုက်တဲ့စကားလုံးလေးအသုံးပြုပြီးတော့တ attva မှန်သမျှချမ်းသာကြပါစေ။ခင်မီနောတ attva မှန်သမျှဘေးကင်းကြပါစေ။တစ်ခုတစ်ခုပဲဖြစ်ဖြစ်နှစ်ခုပဲဖြစ်ဖြစ်ကိုကြိုက်တဲ့စကားလုံးလေးတစ်ခုကိုသုံးပြီးတော့ဒုက္ခိတတ္တာစိတ်ချမ်းသာမှုနဲ့ပြည့်စုံကြပါစေလို့ဟောမေတ္တာပို့ဖို့သုံးမျိုးဒီနေရာမှာမြတ်စွာဘုရားကဒုက္ခိနောခေမီနောဒုက္ခိတတ္တသတ္တဝါအားလုံးမှာချမ်းသာပါစေခေမီနောဘေးရန်ကင်းကြပါစေဒုက္ခိတတ္တဘဝတို့စိတ်ချမ်းသာမှုနဲ့ပြည့်စုံကြပါစေအဲ့ဒီစိတ်ဓာတ်ကလေးအမြဲမပြတ်ဖြစ်နေအောင်လုပ်နေတာကိုဘာဝနာလို့ပြောတာအခါတည်းဖြစ်ရုံမဟုတ်ဘူးပထမတစ္ဆကံဖြစ်တယ်နောက်ထပ်ဒုတိယတစ္ဆကံနောက်ထပ်တတိယတစ္ဆကံစက္ကန့်ပေါင်းများသွားတာဒါဘာဝနာလို့ခေါ်ဒီစိတ်ကလေးကြီးပဲထပ်တလဲလဲကိုယ်တဏ္ဍာမဖြစ်နေအောင်ကြိုးစားပါမေတ္တာပို့စီရင်တတ္တဝါအာယုန်နဲ့စိတ်ကလေးကိုလေ့ကျင့်ပြီးတော့ချမ်းသာပါစေချမ်းသာပါစေချမ်းသာပါစေလုံးဝဘေးကင်းကြပါစေဘေးကင်းကြပါစေအာလုံးတတ္တဝါတွေကိုအာယုန်ပြုပြီးတော့နောက်ဆုံးမှာတဖြည်းဖြည်းတိုးချဲ့သွားလို့လည်းရတယ်ကိုယ်နဲ့ကိုယ်ပါဝင်ခြင်းကိုအရင်ပို့မယ်နောက်ပြင်ပြန်တဲ့မြင်ရတဲ့တတ္တဝါတွေကိုမြင်ရတဲ့တတ္တဝါတွေကိုအကုန်လုံးတတ္တဝါမှန်မြတ်ဒီလိုဆိုလိုတယ်ပေါ့အဖြစ်ဖြစ်တိုးချဲ့ပြီးတော့ပို့သွားဒီနေရာမှာမေတ္တာပို့ဖို့လေးမြတ်စွာဘုရားစပြီးတော့ဟောပြီးတဲ့အခါကျတော့တိုးချဲ့ဖို့ကိုပြတယ်ရေကေစီပါဏဗုတ္တတိတတဝါသာဝရဝဏဝစေတာဒီကဝါယေဝမဟန္တာမြစ္စည်းမာရတကလူကထူပါတဲ့ဒါအတ္တဝအမျိုးသားတွေလိုက်မေတ္တာပို့ဖို့လေးကိုပြောတာခုနကကသဗ္ဗတ္တတ္တဝမှန်သမီးအလုံးကိုချုံးပုံပြီးကမ္ဘာလောကမှာရှိရတဲ့လူတွေတည်းမကဘူးလူကြီးတန်ပေါင်း6000ရှိတယ်6000ကျော်ရှိတယ်အဲ့ဒါတွေကိုလည်းအောင်ပြုတယ်တိရိစ္ဆာန်တွေတန်ပေါင်းများစွာရှိတယ်ဒါတွေကိုလည်းအောင်ပြုတယ်လက်ရှိတ attva မှန်တယ်များအကုန်လုံးကုန်းပေါ်မှာရှိတာဖြစ်စေရေထဲမှာရှိတာဖြစ်စေကောင်းငယ်မှာရှိတာဖြစ်စေလက်ရှိတ attva မှန်တယ်များချမ်းသာကြပါစေလို့ပေါ့ခဏအခုကကျတော့ရေကေစီပါဏဂုတ္တတိလောကကြီးမှာရှိတဲ့ attva တွေတဲ့ရေကစီပါဏဂုတ္တတိအဲ့ဒီလောကကြီးမှာရှိတဲ့တ attva တွေကိုနှစ်ပိုင်းခွဲလိုက်တယ်သုံးပိုင်းခွဲလိုက်တယ်အမျိုးအစားလိုက်မေတ္တာပို့ဖို့ပြောတာတတဝါထာဝရဝတ္တဝတိတတဆိုတာကြောက်တလန့်တတ်တဲ့တ attva ဒါတွေကပုရုဇဉ်တို့တိခတ်ပုဂ္ဂိုလ်တွေတို့ဒေါသမကင်းသေးတဲ့တ attva တွေကိုတတလို့ခေါ်တယ်ထိတ်လန့်တတ်တယ်ကြောက်တတ်တယ်သာဝရကျတော့ထိတ်လန့်ကြောက်ရွံ့မှုမရှိဘူးယဟန္တာပုဂ္ဂိုလ်ဘဝမှာခိုင်မြဲသွားတဲ့ပုဂ္ဂိုလ်တွေတသနဲ့သာဝရဒီလိုခွဲတယ်။ဩကျောင်းတဲ့တ attva တွေကပုံများပါလေလောကကြီးမှာ။အေးထိတ်လန့်ကြောက်တတ်တဲ့တ attva တွေလည်းချမ်းသာကြပါစေ။ထိတ်လန့်ကြောက်မှုကင်းသွားတဲ့ယဟန္တာပုဂ္ဂိုလ်တွေသာဝရတ attva တွေလည်းချမ်းသာကြပါစေ။ဟောဒီလိုပြောတာနော်။လူပြည်မှာယန္တာမရှိပေမဲ့နတ်ပြည်ပြမပြည်မှာယန္တာတွေရှိနေတော့မယ်ပြမပြည်မှာယန္တာတွေရှိနေတော့မယ်အဲ့တော့အဲ့ဒါတွေအာယုံပြုပြီးတော့မေတ္တာပွားတယ်
ဒီနေရာမှာ interpretation တစ်မျိုးရှိသေးတယ်အဲ့ဒါမမှန်ကန်တဲ့ interpretation ဒီစကားလုံးကိုဘုရားဘာသာဟာလားသုံးတာမဟုတ်ဘူးဘုရားနဲ့ခေတ်ပြန်တခြားဘာသာစကားတွေမှာလည်းသုံးတယ်သူတို့ကြတော့တသဆိုတာတသရှိတ္တဝါတွေကိုပြောတယ်ထာဝရကြတော့တမဲ့တွေကိုပြောတယ်ဘုန်းကြီးတို့ဒီဘုံမှာသွားပြီးတော့မာစတာရန်သွားလို့ပြောတာအဲ့ဒါလို့ဆရာကြီးတယောက်ကမေတ္တာတော့နဲ့ပတ်သက်ပြီးတော့လက်ချပေးတဲ့အချိန်မှာသူကတသဆိုတာတရှိတ္တဝါတွေကိုမေတ္တာပို့ပါထာဝရကြတော့တောတွေတောင်တွေတစ်ပင်တွေကိုမေတ္တာပို့ပါမလို့ဒီတိုင်းတဲ့တ္တဝါဘယ်လိုလုပ်သွားမေတ္တာပို့တစ်ပင်တွေဘယ်လိုလုပ်မေတ္တာပို့နော်အဲ့ဒီအသေးပဲကမှားရဲ့တဲ့အသေးပဲအဲ့ဒီအသေးပဲကတခြားဘာသာဝါဒမှာဥပမာဂျိုင်းနစ်စင်လို့ခေါ်တယ်ဒီကနေ့ထီအောင်အိန္ဒိယမှာရှိတယ်ဂျိန်းဝါဒဆိုတော့အဲ့ဒီဂျိန်းဝါဒတွေကတစ်ပင်တွေရောမြေရောတောတောင်တွေကအကုန်လုံးတက်ရှိတယ်လို့သူကယူဆတယ်မိမာလည်းအသက်ရှိတယ်ရေမာလည်းအသက်ရှိတယ်เนาะမိကိုမိဖို့လိုက်လို့မိကခြင်းနေပါလေလျှောက်လောင်လို့ရှိရင်အဲ့ဒါအသက်ရှိတတ်တော်ကမိကနေပြီးတော့ဖြည့်ဆည်းတယ်မိကိုညှင်းလို့ရှိရင်မိကိုတရရောင်းလို့ဗန္တာရိပါဒကံပြည့်ရှိတယ်ဟောရေကိုမတော့အောင်သောက်လို့ရှိရင်အဲ့ဒါပြည့်ရှိတယ်သူကရေစိမ့်ကိုသုံးလို့ရှိရင်ပြည့်ရှိတယ်လို့ယူဆတယ်ယူမုံလေးတောင်မှဇီဝရှိတယ်အသက်ရှိတယ်လို့ယူဆတယ်အဲ့ဒီဘာသာစကားတွေကအဲ့ဒီဘာသာအရာ interpretation လုပ်တာအဲ့ဒါဘုရားဘာသာနဲ့မစင်ရော်တဲ့ interpretation ခေါ်တယ်ဘုရားဘာသာနဲ့စင်ရော်တဲ့ interpretation ကတသကထိုင်းလန်ကြောင်းလုပ်တတ်တယ်ကိရိတာအတော်မကင်းသေးတဲ့ပုဂ္ဂိုလ်ကြီးသာဝရဆိုတာကိရိတာအတော်ကင်းပြီးတော့ကြီးငြိမ်သွားတဲ့ပုဂ္ဂိုလ်ကြီးဒီလိုဆိုလို့ရပေါ့ interpretation ကမတူဘူးလို့ပြောမှာနောက်တစ်ခုကတနာဝါထာဝရဝတ္တဝအေတာဒီကဝါယေဝမဟန္တာမြစ္စည်းပါဒတေတတ္တဝါတွေကိုသုံးမျိုးခွဲလိုက်တယ်ဒီကဆိုတာရှေလျားတဲ့တတ္တဝါနော်မြစ္စည်းပါအလတ္တန်းသာတတ္တဝါအနုကသိငယ်တူတဲ့ရတ္တတူတဲ့တတ္တဝါအလျားနဲ့ပတ်သက်ပြီးတော့ရှေတဲ့အကောင်ပဲဖြစ်စေတူတဲ့အကောင်ပဲဖြစ်စေမရှိမတူအကောင်ပဲဖြစ်စေပေါ့တတ္တဝါတွေရှင်လျားတယ်ဆိုတော့မွေတို့ဝါတို့ကျတော့အရာရှိနေပေါ့เนาะအဲ့ဒါလို့တတ္တဝါတွေကိုသုံးမျိုးခွဲလိုက်တာလူရဲလည်းအရာရှိတဲ့လူတွေပါမှာပေါ့ဒီလိုเนาะအရာရှိတဲ့လူရောအရာပူတဲ့လူရောအလယ်နဲ့သမားရောမွေကျတော့အလျားရှိတာပေါ့ဒီလိုရှင်လျားတဲ့တတ္တဝါပဲဖြစ်စေပူတဲ့တတ္တဝါပဲဖြစ်စေအလယ်နဲ့ဖြစ်တဲ့တတ္တဝါပဲဖြစ်စေဆိုသုံးမျိုးခွဲပြီးတော့ချမ်းသာကြပါစေမေတ္တာပို့ပါအာယုန်ပြုပြီးတော့မြင့်တယ်သတ္တကအနုကထုလာဟောတတ္တဝါတွေကတချို့တတ္တဝါတွေကပဝစိတ်တို့ကမြင်းနေတို့ဆိုတာသေးလေးလေးပုံပုံလေးတွေ insight လေးအဲ့ဒီအကောင်လေးတွေကိုလည်းအသေးခွဲလေးတွေကိုလည်းဆင်းလို့အကောင်ကြီးတွေကြတော့အကြီးကြီးတွေအဲ့လိုခန္ဓာကိုယ်ကြီးတဲ့အကောင်လေးချမ်းသာကြပါစေခန္ဓာကိုယ်သေးတဲ့အကောင်လေးချမ်းသာကြပါစေအမသေးမကြီးအလတ်တန်းသာပုဂ္ဂိုလ်တွေချမ်းသာကြပါစေဆိုတတ္တဝါတွေကိုသုံးမျိုးခွဲပြီးမေတ္တာပို့ပုံပြောတာနော်ဒီကဝါယေဝမဟန္တမြစ္စည်းမရတ္တကအနုကထုတာနောက်တစ်ခုရတော့ဒိဋ္ဌဝါယေဝအဋ္ဌိဋ္ဌယေဝတုတွေဝတ္တန္တိအာဝိတုတွေမြင်ရတဲ့တတ္တဝါကိုမျက်စိနဲ့မြင်ရတဲ့တတ္တဝါတွေရှိတယ်လို့မမြင်ရတဲ့တတ္တဝါတွေအများကြီးရှိတယ်ပေါ့အဲ့ဒါကြောင့်မလို့မာပြေပါတိပိဋကဆရာတော်ကြီးကဒီမေတ္တာပုံနဲ့ပတ်သက်ပြီးရေးထားတာလေးရှိပါတယ်သူတွေလည်းရကောင်းရပါလိမ့်မြင်အပ်မမြင်အပ်မရများစွာတတ္တဝါချမ်းသာကိုစိတ်မြဲပါစေကိုမြင်ရတဲ့တတ္တဝါပဲဖြစ်စေမမြင်ရတဲ့တတ္တဝါပဲဖြစ်စေညီတိတတ္တဝါပဲဖြစ်ဖြစ်ချမ်းသာတူပါရကြပါစေလို့မေတ္တာပွားပါဒိဋ္ဌာဝါယေဝအဋ္ဌိဌာယေဝတုတွေဝတ္တန္တိအာဝိတုတွေဟောဒီမှာလည်းပဲအဝေးနေတဲ့တတ္တဝါဖြစ်စေကိုယ်အနည်းနာမှာရှိတဲ့တတ္တဝါဖြစ်စေနော်အဝေးနေအနည်းနေအဲ့ဒီနှစ်ထွေးများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲကြပါစေလို့မေတ္တာပို့ဖို့ပြောတာကိုယ်နဲ့ဤမမဟုတ်ဘူးလေဘုဒ္ဓဝတ္တမဝေဒီဝသဗ္ဗတ္တဘုံတို့ဒုက္ခိတ္တဘုဒ္ဓဆိုတဲ့တတ္တဝါနဲ့သဗ္ဗဝေဒီဆိုတဲ့တတ္တဝါနှစ်မျိုးခွဲထားဘုဒ္ဓဆိုတော့ grow up ခန္ဓာကိုယ်ပြင်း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 
အွယ်အစားပြည့်ပြည့်ဝဝဖြစ်ထားပြီးတဲ့ဂရုပါလို့ခေါ်ဆိုပါတော့ဘုဒ္ဓဆိုတာလူသားနဲ့ပြောမယ်ဆိုလို့ရှိရင်မိခင်ဝါကနေမွေးလာတဲ့ပုဂ္ဂိုလ်ဂရုပါအဲ့ဒါမှမဟုတ်လည်းဖီတက်အဆင့်ဆိုလို့ရှိရင်တော့ဂရုပါမဖြစ်သေးဘူးပေါ့နော်နောက်တစ်ခါဟိုစတင်နေလို့ရှိသေးတယ်အင်္ဂါချိန်လည်းမစုံသေးဘူးဆိုတဲ့ချိန်မှာတံပဝေတီပေါ့ပြည့်ပြည့်စုံစုံဖြစ်လာပြီဆိုလို့ရှိရင်ဘုဒ္ဓဒါကအတိပ္ပယ်တစ်ခုနောက်အတိပ္ပယ်တစ်ခုကတံပဝေတီဆိုတာကဘဝတစ်ခုမှာသူကတရေတဲဖို့အခြေအနေဖြစ်နေတဲ့ပုဂ္ဂိုလ်ဘုဒ္ဓဆိုတာတရေတဲပြီးတော့ဖြစ်လာတဲ့ပုဂ္ဂိုလ်ဥပမာပဲကျက်ဥတွေပါလေဆိုလို့ရှိရင်ကျက်အကောင်မပေါက်သေးဘူးဥထဲမှာရှိနေနေလို့ဆိုရင်တော့ဒါတံပဝေတီပဲအဖြစ်ပေါ့ကျက်ကောင်လေးဖြစ်လာပြီဆိုရင်ဘုဒ္ဓပေါ့နော်အဲ့ဒါလို့တတဝါအလုံးကိုခြုံပြီးငုံပြီးအောင်ဘုဒ္ဓနဲ့သံဃဝေတိတို့ဒီလိုနှမျိုးခွဲပြီးတော့ဟောထားတယ်။နောက်တနည်းအားဖြင့်ဘုဒ္ဓဆိုတာတင်းတင်းရှားရှားဖြစ်ပြီးသားသံဃဝေတိဆိုတာဖြစ်ဖို့ရအတွက်ရှားကျန်းနေတဲ့ပုဂ္ဂိုလ်တန်လျာထဲမှာနောက်ဖြစ်ကြအောင်မှာဘုဒ္ဓဆိုတာဖြစ်ပြီးသားဆိုတော့ယန္တာပုဂ္ဂိုလ်တွေကိုလည်းဘုဒ္ဓလို့ပြောလို့ရတယ်။သံဃဝေတိဆိုတာပုရုဇဉ်တတ္တဝါတွေကနောက်ဖြစ်အောင်မှာဘဝဟာသုံးသပ်နေဘူးလို့ဒီလိုအသေးပဲမျိုးနဲ့လည်းပဲယူပြီးတော့တတ္တဝါတွေချမ်းသာကြပါစေ။ဟော။ဒါတွေကအကုန်လုံးဒီတိုင်းပဲပို့ရမှာလားလို့ဆိုတော့မဟုတ်ဘူး။အကုန်လုံးလုပ်ဖို့မလိုဘူး။ကိုကြိုက်တဲ့စကားလုံးလေးတစ်ခုပဲသုံးပြီးတော့ဝါရုံမှာလေ။ဒီစာထဲမှာပါတာကနည်းအမျိုးမျိုးရက်စွာပြားဟောပြောတာပါ။ဟောပေးတာပါ။မေတ္တာဘာဝနာပွားတာတတ္တဝါတွေအာရုံပြုပြီးတော့ပွားဖို့ပဲ။ဒီတတ္တဝါပဲဖြစ်ဖြစ်ပွားလို့ရတယ်လို့ပြော။နောက်ချမ်းသာကြပါစေဆိုတဲ့စကားလုံးအပြင်ပြောလို့ရတာလေနာပရောပရံဤကုတ်ဝေထာလောကလူတွေကတယောက်နဲ့တယောက်လိမ့်ညာနေကြတာတွေရှိတယ်လေလိမ့်ညာလေလက်စားတဲ့လောကလူတွေမှာလေအနေနဲ့ညာဟာဘယ်သူမှပြင်ညာသွားပြန်ဘယ်သူမှလိမ့်သွားတယ်ဆိုတာတွေဒါတွေရှိတာပေါ့နော်အဲ့ဒါကြောင့်မို့လို့အဲ့ဒီလိုဖြစ်လို့ရှိရင်ကြံတဲ့လူကစိတ်ဆင်းရဲမကြံရဘူးလားစိတ်ဆင်းရဲကြံရတယ်အဲ့ဒါကြောင့်မို့လို့မေတ္တာဘာဝနာပွားတဲ့အခါမှာလည်းနာပရောပရဏိကုတ်ဝေဒာအင်းတယောက်ကနေတယောက်ကိုမလိမ်ကြပါစေနဲ့မတိစားကြပါစေနဲ့အချင်းချင်းဆက်ဆံတဲ့အခါမှာယူသားကြပါစေဆိုရယ်အာလီလည်းမေတ္တာချက်ပုံကိုလွှတ်တယ်နော်မေတ္တာပုံကိုတစ်မျိုးပြောတယ်နာပရောပရဏိကုတ်ဝေဒာနာတိမင်းေထကတ္တစီနာကံစီဘလူကိုဘာအတွက်နဲ့မှအချင်းချင်းမသေးပါစေနဲ့လူရလေးတယောက်တယောက်အချင်းချင်းသေးတတ်တယ်ပညာဉာဏ်နှိမ့်ကြလို့ဖြစ်စေ၊သဘောစည်းဝိုင်းကြီးနှိမ့်ကြလို့ဖြစ်စေ၊အလုတ်ကိုင်နှိမ့်ကြလို့ဖြစ်စေ၊အနှိမ့်ကြမှုကိုအကြောင်းပြုပြီးတယောက်တယောက်အထင်သေးမှုတွေဖြစ်တတ်။ဘာကိစ္စနဲ့မှဘု து ကိုမှအထင်သေးမှုမဖြစ်ကြပါစေနဲ့။အထင်သေးမြင်သေးခြင်းဒီ look down လုပ်ရင်ခံရတဲ့လူကမေတ္တာဖြစ်တယ်။နော်။ဘယ်လိုမှမေတ္တာမထားနိုင်ဘူး။ look down လုပ်တဲ့လူကလည်းမေတ္တာမရှိလို့ look down လုပ်တာလေ။အဲ့ဒါကြောင့်မလို့နှုတ်နှဝမေတ္တာပြည့်စရာအကြောင်းဖြစ်ပြီးအတွက်ကြောင့်အဲ့ဒါမျိုးတွေမဖြစ်ပါစေနဲ့လူတွေရဲ့စိတ်ထဲမှာနော်တူတူအချင်းချင်းသေးတာမျိုးမဖြစ်ပါစေနဲ့ဘယ်အကြောင်းကြောင့်မှမဖြစ်ပါစေနဲ့ပညာရေးကြောင့်ဖြစ်စေစီးပွားရေးကြောင့်ဖြစ်စေဒီဒီကြောင့်ကိစ္စကြောင့်မှလူတွေကတူတူအချင်းချင်းသေးတာမျိုးမဖြစ်ပါစေနဲ့ဇာရောတဏပဋိကသိညာနိညာပညာသဒုက္ခမိစင်ရာဇာရောတဏဆိုစောကားတာနော်ဇာရောတဏပဋိကသိညာဆိုမုန်တီးတာစောကားတာနဲ့ဘုံတိတာတွေအဲ့ဒါတွေနဲ့တဟုတူဒုက္ခဖြစ်အောင်မလုပ်ကြပါစေနဲ့နေညမညကဒုက္ခမေးစင်တာဘုသူရဲ့ဒုက္ခဖြစ်မှုကဘာလောကလူတွေကလူတွေရောက်ဒုက္ခဖြစ်သွားတာကိုကြိုက်တဲ့လူကရှိသေးတာနော်ဒီလူဒုက္ခရောက်အောင်လုပ်လိုက်မယ်ဆိုတဲ့လူတွေကတချို့ကကိုယ်တိုင်ကိုစားပြီးအဲ့လိုလုပ်တဲ့လူကရှိသေးတယ်နော်လူတွေရောက်ဒုက္ခရောက်အောင်ချလိုက်မယ်ဆိုတဲ့စိတ်ဓာတ်မျိုးတွေရှိတယ်ပမတမဟိုရုပ်ညက်တဲ့စိတ်ဓာတ်မျိုးတွေရှိတယ်အဲ့ဒီစိတ်ဓာတ်မျိုးတွေကိုဖယ်ရှားနိုင်အောင်ရပ်ဆောင်ပြန်ရတယ်။အေးမုန်းတိလို့ပဲဖြစ်စေ၊ဘာကြောင့်ပဲဖြစ်စေတယောက်တယောက်ဒုက္ခဖြစ်အောင်မလုပ်ကြပါစေနဲ့။လူတယောက်ရဲ့ဆင်းရဲမှုကိုမလိုလားမိပါစေနဲ့။ဟောတတ္တဝါတွေပေါ်မှာဒီလိုမြတ်တန်ထားတာ။နော်ခုခေတ်မှာဒီကနေ့မှာဒါရရစ်ဆန်ဆိုတာပေါ်လာတော့ဒါရရစ်ဆိုတာတရားလူတွေဒုက္ခကြောင့်လုပ်တာလည်းကိုယ်နဲ့လည်းမဆိုင်ဘူးတက်တက်သူတင်းတင်းဆိုပြီးတော့လောက်ကြတာလေအမှန်တမ်းကြောက်ဆရာကောင်းတယ်ဒါမေတ္တာခန်းချောက်လာတဲ့အတိတ်ကိုပြောနေတာเนาะ
နောက်ကရင်လူတွေပူနွေးလာတာကလူတွေကသိကြတာမေတ္တာခံလာတာသိမသိကြနော်သတိမထားကြဘူးလူတွေရဲ့တဏ္ဍာမှာရှိတဲ့မေတ္တာတွေကခံချောက်လာလို့ရှင်တဲ့နှလုံးထဲမှာပူနွေးလာတာကိုသတိထားဖို့လိုရတယ်ပေါ့အပြင်ဗဟိတကဘာကြီးပူနွေးနေတာတော့ဆွေးနွေးပြီးတော့ဟုတ်လားအေးအောင်လုပ်နေကြရှင်တဲ့ကပူနေတာတော့ဘယ်သူမှဆွေးနွေးပြီးတော့အေးအောင်လုပ်ကြအောင်နော်အရေးကြီးဆုံးကရင်ထဲကပူနွေးတာကိုဆိုတယ်เนาะအေးချမ်းအောင်လုပ်ရအောင်ဒါကြောင့်ဒီလိုမေတ္တာစိတ်ဓာတ်ကလေးတွေကိုကိုယ်တန်တမှာဖြစ်ပေါ်စေရမယ်လို့မြတ်စွာဘုရားဟောအဲ့ဒါမှကောင်းတဲ့မေတ္တာတည်းရဲ့အသေးစားရွတ်တဲ့အခါမှာဒီအသေးစားလေးတွေကိုဆင်ခြင်ဆွဲစားပြီးတော့ရွတ်ပြီးတော့ကိုယ်တိုင်းကျင့်သုံးမှုဒါပူဇော်ပေးရပထမသိအောင်လုပ်တယ်နောက်ထပ်ကိုယ်တိုင်းကျင့်သုံးအောင်အဲ့ဒီမှာဒီလိုဟောပြီးတော့မြတ်စွာဘုရားမေတ္တာဆိုတာဘလောက်ထိအောင်လဲဆိုတာလူနားလည်အောင်ဘလူမိတ္တမျိုးလဲဆိုတာမာတရထာနိယံပုဒ္ဒံမာယုတ္တဧကပုဒ္ဒံမလို့တဲ့ဖြစ်ဧဝံပိသမ္မဗုဒ္ဓေတုမာဝနတံဘာဝေအပရိမဏံသာမိတ္တဆင်းရဲသဘောကိုနားမလည်မှဆုံးလို့ဘုရားပြောတာသာသမိတယောက်ထဲထွန်းကားတဲ့မိခင်ဟာထိုသာသမိကိုအသက်ပေးပြီးတော့တောင်းမှပဲဆောင်းလျှောက်တယ်လို့ပဲသာသမိများရင်တော့ချစ်စရာတွေများနေတာကလေးတယောက်ပဲမိခင်ဟာအဲ့ဒီကလေးတယောက်ပဲပုံမှာပို့ပြီးတော့ချစ်ခင်တယ်ဘယ်လောက်ပြောင်ချစ်ခင်လို့ဆိုရင်သူတည်ခြင်းတည်ပါစေငါသာသမီးမတည်ပါစေနဲ့ဆိုရင်စိတ်ဓာတ်မျိုးဖြစ်အောင်မွေးတယ်ပေါ့အဲ့ဒါကိုမာတာယထာနိယံဘုရားမာယုတ္တအာယုတ္တအသက်နဲ့ကိုအသက်ပေးပြီးတော့ဆောင်းလျှောက်တယ်လို့ပြောတာနော်အဲ့ဒီလိုရဲ့မိခင်ရဲ့မေတ္တာဟာဒီကလေးပုံမှာထားတဲ့မိခင်ရဲ့မေတ္တာဟာဘယ်လောက်ကြီးမားလဲအဲ့ဒီမေတ္တာရဲ့မိခင်ရဲ့မေတ္တာလိုပဲတတ္တဝါတွေပေါ်မှာထားနေအောင်ကြိုးစားပါဟာမာတတံဘာဝေယိအပရိမဏအတိုင်းအတာကံတမရှိတဲ့မေတ္တာမျိုးကိုတတ္တဝါတွေအားလုံးပေါ်မှာဖြစ်အောင်လုပ်ပါတဲ့ဘာဝေယိဆိုတာဖြစ်အောင်လုပ်ပါတိုးပွားအောင်လုပ်ပါတယ်ဒါရွတ်ခိုင်းတာမဟုတ်ဘူးတော့ဒီမေတ္တာမျိုးမေတ္တာတို့ကအချိန်ကောင်းမြောင်များစွာရွတ်နေကြနိုင်မယ်လို့မေတ္တာဒီကိုယ်စိတ်ထဲမှာမေတ္တာနှလုံးသားထဲမေတ္တာအခြေဆိုင်ဖို့ရတတိမရကြဘူးများပါပါပြည့်ကျေယုံနေနေတယ်ပဲအန္တရာယ်ကြီးနေပြီလို့ထင်နေကြတယ်နော်။ဘောဘုရားဆရာများကကြည်ကြည်တုတ်တံမှာမာနတံဘောင်ရေအပရိမဏအတိုင်းသာကန့်တမရှိတဲ့မေတ္တာစိတ်ကိုထားပါဖြစ်အောင်လုပ်ကြပါလို့ပြောတာနော်။ကဲဒါဖြင့်နောက်ဆက်ပြီးတော့ဟောသေးတယ်နော်။ဘောင်ရေအပရိမဏမစ်တင်စသဝလောကတမိမာနတံဘောင်ရေအပရိမဏတလောကလုံးပေါ်မှာအဲ့ဒီမိခင်စိတ်ကမေတ္တာမျိုးထားနေအောင်သဗ္ဗလောကတိမာရတံဘာဝေအပရိမာဥဒ္ဒံအဒောစတိရိယေစအတ္တံဘာရံအဝေရမတ္တပတ္တအယမျက်နှာနဲ့ပြောလိုက်မယ်ဆိုရင်အထက်အယမှာပဲရှိရှိအောက်အယမှာပဲရှိရှိအထက်အောက်ချားမှာပဲရှိရှိဥဒ္ဒါဆိုတာအထက်ဒောဆိုတာအောက်တိရိယဆိုတာအလဲဘယ်နေရာမှာပဲရှိရှိလောကမှာရှိတဲ့တတ္တဝါတွေအားလုံးကိုချမ်းသာကြပါစေ။သဗ္ဗလောကတမိမာနတံဘာဝေအပရိမံဥဒ္ဒံအဒောစတိရိယေစအတ္တံဘာဒံအဝေရမတ္တပတ။အတ္တံဘာဒံကျင်းကြောင်းတဲ့စိတ်မထားရဘူး။မေတ္တာစိတ်ကအလွန်ကြည်ပြန့်တဲ့စိတ်။သူ့ပေါ်တော့မေတ္တာထားတယ်၊သူ့ပေါ်မထားဘူးဆိုတဲ့ကျင်းကြောင်းတဲ့စိတ်မရှိဘူး။အားလုံးပေါ်မှာတဏှီနဲ့မေတ္တာထားတယ်။အဝေရယံမရှိဘူးတဲ့မေတ္တာမှာယံမရှိဘူး။ဒီနေရာဒီအချက်ကလေးကအမတန်မှအရေးကြီးတယ်။လောကမှာလူတိုင်းလူတိုင်းကဘေးကင်းနေကြတယ်၊အန္တရာယ်ကင်းနေကြတယ်၊ယံကင်းနေကြတယ်။ဒါဖြင့်ယံဆိုတာဘယ်ဟာခေါ်တာလို့လို့ဆို။လူတွေအားလုံးသိတာယံဆိုတာပုဂ္ဂိုလ်ပဲထင်နေကြတာပေါ့။ကိုယ်မှာယံလူဆိုတာကိုပဲအပြင်အလာတဲ့ယံလူကိုပဲယံလူလို့ထင်တာ။ဆိုတော့အဲ့ဒီအပြင်အလာတဲ့လူကကိုယ့်စီရောက်ချင်မှရောက်တယ်နော်တခါတည်းပဲ။ပြန်ရည်လိုပါကိုယ့်ကိုတကယ်လို့ရောက်အောင်အန္တရာယ်ပေးအောင်ဒီတဘွားပင်မဲ့အာရုံပေးလို့ရတယ်။သို့တော့ကြောက်စရာကောင်းတယ်ကမိမိရဲ့ရင်ထဲနှလုံးထဲမှာရှိတဲ့အမုန်းတရားဆိုတဲ့ဒေါသရဟပိုကြောက်စရာကောင်းတယ်။အပြင်ကရန်ကကိုယ်စတိမောင်နှံတယောက်ကွဲအောင်မလုပ်နိုင်ဘူးအတွင်းထဲကအမုန်းရန်ကလုပ်လို့ရတယ်ပေါ့။မုန်းပြီးပြီဆိုတဲ့ဒေါသကြတော့လူတွေကရန်လူတော့မသိကြဘူးမိတ်ဆွေချင်းပြီးတော့ရင်ထဲမှာတိမ့်ပိုက်ထားကြတယ်ပေါ့။တချို့ကဒေါသကိုချီတောင်ချီးမွှားလိုက်သေးတယ်နော်ငါးစိတ်တူတယ်နော်ငါးစိတ်ကမရဘူးနဲ့ချီးမွှားစကားတော့ပြောလိုက်ချင်တယ်အဲ့ဒါမှတကယ်ရန်သူအစ်စ်အဝေရ
ရန်တို့မရှိဘူးဆိုတာအဲ့ဒီကိုယ့်ရင်ထဲမှာအမုန်းဆိုတဲ့ဒေါသဆိုတဲ့အမုန်းတရားညာမျိုးပါမရှိအောင်လုပ်ပါမယ်ညာပြောအဲ့ဒီရန်တို့ခင်းအောင်လုပ်ပါမယ်အဝေဒမတ္တပတ္တကဲဒါဖြင့်ဒီလိုရန်ခင်းတော်အောင်မေတ္တာတက်ပွားရမှာဘယ်အချိန်ပွားရမှာလို့ဘယ်အခါမှလုပ်ရမှာလို့ဆိုတော့ကြည့်တိဋ္ဌံသရံနိတိနောဝတရားတော်ရာဝတ္တံဝိတမိတောတိဋ္ဌမတ္တရနေတုန်းနဲ့ပွားလို့ရတယ်သရံလမ်းလျှောက်နေတုန်းနဲ့ပွားပါနိတိနာထိုင်းနေတဲ့အချိန်မှာလည်းမေတ္တာစိတ်နဲ့ထိုင်းနေပါတရားတော်ညောင်းလို့လက်အိတ်နေပြီအိတ်ချင်စိတ်မရှိသေးဘူးဝိကတ္တတိဏမိတောအဲ့ဒီအချိန်မှာလည်းမေတ္တာပွားပါဆုံးဣရိယာပုတ်၄ပါးဆိုလို့ body posture ၄မျိုးဆိုလို့ပေါ့နော်တရားထိုင်ရသွား၄ပါးဣရိယာဘယ်အခါမှာပဲဖြစ်ဖြစ်မေတ္တာစိတ်ကြီးကိုယ်တိုင်နဲ့မှာဖြစ်နေအောင်လုပ်ပါလို့ဒါပြောတာနော်ဒိဋ္ဌံသရဏိတိနောဝတရားတော်ယာဝတ္တဝိတ္တမေတောဧတံတတေအဒိဋ္ဌိယအဲ့ဒီမေတ္တာတတိလေးကိုထားပါတတ္တဝါတွေချမ်းသာကြပါလေဆိုရဲဒီတတိလေးဟာခမင်းချက်ရင်လည်းလုပ်လို့ရတာပဲလုပ်ငန်းလုပ်ရင်လည်းလုပ်လို့ရတာပဲနော်အားလုံးကချမ်းသာပါစေချမ်းသာပါစေဆိုတဲ့တတိလေးနဲ့အမြဲတမ်းနေပါ့မယ်အဲ့ဒီလိုနေတာကိုပဲဇမ္မဝိဟာရမြတ်သောနေထိုင်ခြင်းလို့ဒီလိုပြောတာဟုတ်ဒီမေတ္တာနဲ့နေတာဟာအလွန်ကောင်းတဲ့မြင့်မြတ်သောနေထိုင်ခြင်းတစ်ခုဖြစ်ပါလေဇမ္မမေတ္တံဝိဟာရမိတ္တမှာဒီသာသနာတော်မှာဒါအမြတ်ဆုံးနေခြင်းတစ်ခုလေဒါကမေတ္တာဘာဝနာပွားလို့ပြီးတော်ပြီမြတ်စွာဘုရားပဲချိန်ပွားရမယ်ဆိုတာပွားပုံပွားနည်းတွေရောအကုန်လုံးဟောတယ်ဒီထဲမှာပြည့်ပြည့်စုံစုံเนาะမိတ်ချင်သေးသမျှမေတ္တာပွားနေပါတချို့ကအခုဗမာပြည်မှာမေတ္တာလေးမေတ္တာကိုယ်လေးရုပ်ပြီးအိတ်လိုက်ကြတော့လားပြီးရောတွေးတဲ့အခါရှောက်တွေးရင်တွေးမယ်အမုန်းတရားတွေလည်းဝင်ရင်ဝင်လာเนาะသဗ္ဗိတ္တအဝိရာဟောတုဆိုကိစ္စပြီးပြီဆိုပြီးတော့ဒီမေတ္တာလေးပုံပြီးတော့အိတ်တယ်လို့ထင်ရတယ်เนาะတကယ်အဲ့လိုမဟုတ်ဘူးမေတ္တာစိတ်ဆိုထပ်တလဲတစ်ချက်တော့လုပ်နေတာကမ္ဘာထာထုတ်တာပဲဒါလဲနော်ဖက်လေဝင်လေလေးပတ်နေတယ်လို့ပဲမေတ္တာစိတ်ကလေးကိုယ်တန်တယ်မဟုတ်ဘူးပြည့်ပြည့်အောင်လုပ်နေပါဒါပြောအဲ့ဒါမှကမ္ဘာထာဖြစ်မှာကဲဒါဖြင့်မေတ္တာဘာဝနာပွားပြီးမေတ္တာအခြေခံရပါပြီဆိုတဲ့အခါမှာဒီမေတ္တာကိုအခြေခံပြီးတော့ဝိပဿနာကျင့်စဉ်တစ်ခုသွားကြမယ်မြတ်စွာဘုရားကတရားဟောလို့ရှိရင်ယဟန္တာအဆင့်ကြီးအောင်ဟောလို့ရှိတယ်ဘယ်တော့ဖြစ်ဖြစ်နော်ဒါလမ်းမဆုံးနေဘူးမေတ္တာဘာဝနာပွားလို့ရှိရင်မေတ္တာဇန်ကြည့်အောင်ရနိုင်တယ်။မေတ္တာဇန်ရအောင်ပွားတာတော့တဦးတယောက်တည်းပေါ်မှာအာရုံစိုက်ပြီးပွားရတယ်။ပြီးတော့မှတိုးချဲ့ရတယ်။သမာဓိရအောင်ပွားနေရတခုကုသိုလ်ရအောင်ပွားနေရတခုသမာဓိရအောင်ပွားနေရဘာလို့ဆိုရင်ယောက်ျားဆိုရင်ယောက်ျားချင်းမိန်းမဆိုရင်မိန်းမချင်းနော်။အဲ့ဒါကဘာဖြစ်လို့ကြားကြခြင်းမပါခြင်းလို့ရလဲလို့ဆိုတော့မေတ္တာနဲ့အနည်းဆုံးရန်သူကတဏှာရာဂစိတ်ချက်ပြောင်းသွားတတ်တယ်ယောက်ျားကအမျိုးသမီးကိုသွားပြီးတော့မေတ္တာပို့ရင်စိတ်ဓာတ်ပြောင်းသွားတယ်အမျိုးသမီးကအမျိုးသားကိုသွားမေတ္တာပို့ရင်စိတ်ဓာတ်ပြောင်းသွားတယ်တဦးတည်းဩဒိတအနေနဲ့မပို့ရဘူးစာတရားရအောင်တမာရရအောင်မလုပ်အောင်ချုံးကုန်တော့ပို့လို့ရတယ်ပေါ့နော်တဦးတည်းအာရုံစိုက်ပြီးတော့ပို့မယ်ဆိုလို့ရှိရင်အမျိုးသမီးကလည်းအမျိုးသမီးမိတ်ဆွေမျိုးသားကလည်းမျိုးသားမိတ်ဆွေတယောက်ဓာတ်ပုံလေးကိုကြည့်ရဖြစ်စေသူ့မျက်နှာကိုရက်စိထဲမှာပုံခေါ်ရဖြစ်စေသနဝါဒီသနဝါဒီသနဝါဒီဆိုရစိတ်ဟာတဏှာကြီးချင်းအောင်လုံးမယ်နှစ်နာရီချင်းအောင်လုံးမယ်သုံးနာရီချင်းအောင်လုံးအဲ့ဒီအရည်တမာတိတွေရပါရရင်ဆန်ချင်းအောင်ရသွားမယ်နောက်ဆုံးရကိုမေတ္တာဟာဘလောက်ချင်းအောင်အပိုင်းခြားကန့်တတ်ပြီးပြတ်သွားလဲလို့ဆိုရင်ရွေးချယ်ပြီးတော့ကြည့်ရမိမိကိုယ်တိုင်ရဲ့မိမိချစ်ခင်တဲ့မိတ်ဆွေရဲ့ကိုနဲ့မတည့်တဲ့ရန်သူရဲ့ဘုန်းသူလည်းမဟုတ်ချစ်သူလည်းမဟုတ်တဲ့တာမန်ပုဂ္ဂိုလ်ရဲ့လေးစုခွဲလိုက်အဲ့လိုလေးစုခွဲလိုက်တဲ့အခါမှာဒီလေးမျိုးဟာအပိုင်းခြားပြတ်သွားရမယ်ကိုလို့ကိုလည်းဦးစားပေးတာမရှိရဘူးကိုမိတ်ဆွေမို့ဦးစားပေးတာလည်းမရှိရဘူးကိုနဲ့မသိတဲ့လူမို့ဦးစားပေးတာလည်းမရှိရဘူးကိုရံသူမို့ဦးစားပေးတာမရှိရဘူးဒီလေးဦးဟာတဦးတည်းလို့ဖြစ်သွားရင်ဒါမေတ္တာဟာအလွန်ထိုင်မာတဲ့မေတ္တာတစ်ခုဖြစ်သွားပြီလို့ပြောတာเนาะဆိုပါတော့ဥပမာမယ်လေးယောက်မိမိပါဝင်လူလေးယောက်ကိုတယောက်ကိုပေးပါ sacrifice လုပ်မယ်ပတ်ပြီးတော့ရစ်ပူဆောင်မယ်ဆိုလို့ရှိရင်အေးမင်းတို့၃ယောက်နေငါလိုက်သွားမယ်ဆိုရင်ကိုယ့်အကိုပေါ်မေတ္တာပြတ်တာလေနော်အဲ့ဒါကိုယ့်အကိုပေါ်မေတ္တာပြတ်တာ
จันทร์ในดูปอมมิตรก็ปูนี่แหละกูปอมมิตรเป็ดไอ้ตัวบวกเนี่ยงาเนี่ยไม่ได้ไอ้กองแท้ไล่เลยဆိုလို့ရှင်ยันดูปอมมิตรเป็ดเปลี่ยนนี่เอจันทร์ในดูนี่ไม่ทวานะงาเมษวยไล่ตัวဆိုရင်เมษวยปอมมิตรเป็ดทาเว้ยเอตรุกูเนี่ยยินดีมุไม่ရှိတဲ့ပုံကိုထည့်လိုက်မယ်ဆိုရင်လည်းမေတ္တာပြည့်ထည့်เสียလူကိုရှားမတွေ့ဘူးဒီ၄ယောက်မှာတယောက်แท้ပဲသူ့ပုံမှာခွဲခြားမှုမရှိဘူးဆိုလို့ရှိရင်တော့ဒါအမြဲတမ်းကြီးမားတဲ့မေတ္တာပြုတစ်ခုသူ့ရှင်ထဲမှာတည်ဆောက်ပြီးရဖြစ်သွားတယ်ဟောကောင်းပြီမေတ္တာဘာဝနာပွားတာသမထခြင်းစဉ်တစ်ခုပဲအဲ့ဒီသမထခြင်းစဉ်တစ်ခုကဝိပဿနာခြင်းစဉ်တစ်ခုကိုသွားရမယ်ဆိုလို့ရှိရင်မေတ္တာဘာဝနာပွားတာကသူကတတဝါဘောမှာပွားတာပုဂ္ဂိုလ်ဘောမှာပွားတာအဲ့တော့ဝိပဿနာကျတော့ပုဂ္ဂိုလ်တတဝါနဲ့အလုံးလုံးလို့မရပြန်မရဘူးပုဂ္ဂိုလ်တတဝါအရှိလို့ယူဆလို့ရှင်မှားရတဲ့အမြင်တစ်ခုဖြစ်သွားတယ်ပေါ့အတ္တဒိဋ္ဌိလို့ခေါ်တယ်အဲ့ဒါကြောင့်မို့လို့မေတ္တာဘာဝနာပွားတဲ့ပုဂ္ဂိုလ်မှာတတဝါရှိတယ်ဆိုတဲ့အတွေးဝဲလာတတ်တယ်အဲ့ဒါကြောင့်မို့အဲ့ဒီအတွေးကိုဝိပဿနာကူးတော့မယ်ဆိုရင်ချက်ရမယ်၆တန်ဆိုတာယုံနဲ့နံနှစ်မျိုးသာရှိတယ်ဆိုတော့အတိကိုရအောင်လုပ်ခိုင်းတာပဲเนาะငါမေတ္တာပို့နေတဲ့ပုဂ္ဂိုလ်ဟာယုံနဲ့နံတစ်ခုတည်းပဲရှိတယ်ငါပို့နေတဲ့ပုဂ္ဂိုလ်ကလည်းယုံနဲ့နံနှစ်ခုပဲရှိတယ်ဆိုတော့ဒိဋ္ဌိဉ္စအနုဘက္ခံမှာမှားရတဲ့အယူဆတစ်ခုကိုမရောက်ပါစေနဲ့เนาะအတ္တဒိဋ္ဌိကိုပယ်ခွာလိုက်ပါသတ္တဝါဆိုတာမရှိဘူးအဲ့ဒါမပယ်ဘဲနဲ့ဝိပဿနာကျင့်တယ်ကျင့်လို့မရဘူးလေวิปัตตนาရဲ့အာယုန်ဒီယုံနဲ့နံပဲရှိတယ်တတ္တဝါမဟုတ်ဘူးဒါကြောင့်ဒိဋ္ဌိဉ္စအနုဘက္ခံမှာเนาะဒီအတ္တဒိဋ္ဌိကိုဖယ်ရှားလိုက်ပါဆိုတာယုံနဲ့နံကိုတွေ့အောင်ကြည့်ပါကိုတရားထုတ်တော့မယ်ဆိုရင်ကိုယ်တဏ္ဍာမှာဖြစ်တဲ့ယုတ္တရားကိုယ်တဏ္ဍာမှာဖြစ်တဲ့နန္တရားသုတဘာတဏ္ဍာမှာဖြစ်တဲ့ယုတ္တရားနန္တရားကိုတွေ့အောင်လုပ်အဲ့ဒါလို့လုပ်တော့မယ်ဆိုရင်အရေးကြီးတာကလည်းဆိုရင်သီလဝါကိုကျင့်သီလရှိဖို့လိုတယ်တဲ့ကိုကျင့်သီလရှိရမယ်ကိုကျင့်သီလဆိုတာဘာဖြစ်လို့လိုအပ်တာတော့လို့မေးလို့ရှင်။တမာရီဖြစ်ဖို့အတွက်ကိုကျင့်သီလအများကြီးတော်တယ်။ကိုကျင့်သီလမပြည့်စုံနဲ့ကိုကျင့်သီလပြည့်စုံပြီဆိုလို့ရှိရင်ကိုကျင့်သီလကိုအကြောင်းပြုပြီးတော့စိတ်ကကြည်နူးတယ်။ကြည်နူးမှုကိုအကြောင်းပြုပြီးတော့ဝမ်းသာတယ်ဝမ်းသာမှုကိုအကြောင်းပြုပြီးတော့ပီတိဖြစ်တယ်။ပီတိကိုအကြောင်းပြုပြီးတော့ပတ္တတိကိုငြိမ်းကိုစိတ်ငြိမ်းချမ်းတယ်ကိုစိတ်ငြိမ်းချမ်းရင်ဒုက္ခဆိုတာချမ်းသာမှုဆိုတာဖြစ်လာတယ်ချမ်းသာမှုဖြစ်လာလို့ရှိရင်တမာတိဆိုတဲ့စိတ်ကြည်ငြိမ်မှုဟာလွယ်လွယ်လေးနဲ့ရတာစိတ်ကြည်ငြိမ်မှုရလိုက်တာနဲ့ယထာဘူတဉာဏ်တော်ဆိုတာမှန်မှန်ကန်ကန်သိရဆိုတဲ့အသိဟာဝင်လာတယ်။ဘာလို့ဒီလမ်းမဆိုမစင်ကြဘူးဆိုရင်အဲ့ဒါကြီးဆုံးရှုံးနိုင်တယ်ပေါ့။ဒါကြောင့်မို့သီလဝါသီလရှိပါစေတဲ့။နောက်တစ်ခုကဒသနေနတံပန်တော်ဆိုတာသီလရှိပြီးတော့စင်ကြဖို့ကိုအထောက်လိုက်လို့ရှိရင်ဝိပဿနာဉာဏ်ဆင့်စင်တက်ပြီးတော့နိဗ္ဗာန်ကိုမြင်တာကိုဒသနလို့ခေါ်တယ်နော်ဒီနေရာမှာသင်္ခါရတရားတွေရဲ့အပြက်ကိုအဖြစ်ကိုမြင်ပြီးတဲ့နောက်သင်္ခါရတရားတွေရဲ့ချုပ်ငြိမ်းရာနိဗ္ဗာန်ကိုမြင်လိုက်ဓတနိနသမ္မန္တောအဲ့ဒီအမြင်နဲ့ပြည့်စုံတယ်ဆိုတာသောတပန်ဖြစ်သွားတာကိုမြတ်စွာဘုရားဟောတာနော်ဒိဋ္ဌိစနိဗ္ဗာန်ကမှဝိပဿနာဉာဏ်ဖြစ်ပုံကိုဟောတယ်ဓတနိနသမ္မန္တောဆိုတာသောတပန်ဖြစ်ပုံကိုဟောတယ်ကာမိတုဝိညာခေတံကာမဂုဏ်အာယုန်တွေပေါ်မှာတက်မဲ့တဲ့တဏှာကိုဖယ်ရှားပါဆိုဒါကအနာဂံဖြစ်သွားတာကိုပြောတာအနာဂံဖြစ်ပြီဆိုရင်ကာမောအာယုန်ဒီပုံမှာတပ်မဲ့တဲ့သတ္တရဲ့တဏှာကင်းသွားနာဟိဇာတုကပ္ပတေယပုဏ္ဏရိတိအဲ့ဒါလိုကာမောအာယုန်ဒီပုံမှာတပ်မဲ့မှုကင်းသွားတဲ့အခါမှာဝိပဿနာအရှိန်ပြင်းလိုက်လို့ရှင်ရင်းတဲ့ဘဝတစ်ခုမှာနောက်တစ်ခါဘယ်တော့မှမိခင်ဝမ်းကိုရောက်တော့မှမဟုတ်ဘူးဘယ်တော့မှပြန်ပြီးမွေးဖွားမှမဟုတ်တော့ဘူးနာဟိဇာတုကပ္ပတေယပုဏ္ဏရိတိမိခင်ဝမ်းဘယ်တော့မှပြန်မလာရတော့ဘူးရဟန္တာဖြစ်တာကိုပြောတာအဲ့တော့မေတ္တာကိုအခြေခံပြီးတော့ဝိပဿနာခြင်းစဉ်ကိုကျင့်လိုက်လို့ရှိရင်ရဟန္တာဖြစ်အောင်ဖြစ်သွားနိုင်တယ်။ဒါကိုပြောတာနော်။အဲ့တော့မေတ္တာဘာဝနာပွားပြီးတော့မေတ္တာစိတ်ဓာတ်လေးကိုပဲနန္တရားအဖြစ်ရှုမယ်။ထိုနန္တရားရဲ့တရားနှလုံးသားကိုလည်းရုပ်တရားဖြစ်ပြီးရှုလိုက်မယ်။အဲ့လိုရှုလိုက်လို့ရှိရင်ဝိပဿနာဉာဏ်ရည်ပြီးသောတာပန်ဖြစ်မယ်။ထပ်ပြီးတော့ဝိပဿနာဉာဏ်အရှင်းမြတ်လို့ရှိရင်တဂရဂံအနာဂံဖြစ်မယ်။တကယ်ကနာဂံဖြစ်နိုင်တဲ့ပြည်နဲ့ကာမဂုဏ်အာရုံတွေပေါ်မှာတွေ့တာမှုတဏ္ဍာကင်းသွားမယ်။အဲ့ဒီကနေအစင်းမြင်ထပ်ပြီးတော့ကျင့်လိုက်တဲ့ကဂိရိတာအာတော်တွေအကုန်ကုန်လို့တော့ဘုရားပြန်ပြီးမွေးဖွားခြင်းဆိုတာမရှိတော့ဘူးတဲ့အဲ့ဒီကြတော့မှအပြည့်တတ်တယ်ပေါ့။ဩမေတ္တာတုတ်ပါအဲ့ဒီနေရာမှာပဲညီကုန်းချုပ်ထားတယ်နော်။နာဟိဇာတုတ်ကပ္ပတေယပုဏ္ဏရေတိဘိကင်ဝံဘယ်တော့မှပြန်မရောက်တော့ဘူးတဲ့
ဒီဒါကြောင့်မူတရားချက်ကိုသူတော်ရှင်ပြိဋ္ဌာန်ကောင်းလို့ဒီမေတ္တာအခြေခံတဲ့ဝိပဿနာဉာဏ်တရားဆက်ကြည့်နိုင်တဲ့ဟောဒီမေတ္တာတုတ်တန်ရဲ့အနှစ်သာရအပိုင်းကိုနာယူပြီးတဲ့အခါမှာဒီမေတ္တာတုတ်ဟာတကယ်ကျင့်တဲ့ဒီကုအထုတ်ပြီးတော့တို့တွေပွားများကြရမယ်တရားတခုဖြစ်တယ်ဆိုတာကိုယ်စီကိုယ်စီသဘောကျပြီးမေတ္တာဘာဝနာပွားများခြင်းဖြစ်သူမေတ္တာကိုအခြေခံလို့ဝိပဿနာဉာဏ်ကိုပြည့်ရင်းဖြင့်နိဗ္ဗာန်ချမ်းသာကိုကိုယ်စီကိုယ်ငါမျက်မှောက်ပြုနိုင်ကြပါစေကုန်သတည်းအာသုအာသုအာသုသင်ကမေတ္တာပို့ရအောင်တတ္တဝါများစွာတတ္တဝါများစွာသိရန်ကွာသိရန်ကွာချမ်းသာကြပါစေချမ်းသာကြပါစေတတ္တဝါများစွာတတ္တဝါများစွာသိရန်ကွာသိရန်ကွာသာကြပါစေသာသာကြပါစေမေတ္တာရေခြင်းမေတ္တာရေခြင်းဘုံကဖြံဘုံကဖြံခြင်းဉာဏ်ကြပါစေခြင်းဉာဏ်ကြပါစေမေတ္တာရေခြင်းမေတ္တာရေခြင်းဘုံကဖြံဘုံကဖြံခြင်းဉာဏ်ကြပါစေခြင်းဉာဏ်ကြပါစေသက်ရှိကျမ်းမာသက်ရှိကျမ်းမာသိချမ်းသာသိချမ်းသာဒုရဆန္ဒပြည့်ပါစေဒုရဆန္ဒပြည့်ပါစေသက်ရှိကျမ်းမာသက်ရှိကျမ်းမာသိချမ်းသာသိချမ်းသာဒုရဆန္ဒပြည့်ပါစေဒုရဆန္ဒပြည့်ပါစေဓမ္မန္တရံပြိဝိတဝါနဝိသာသဗ္ဗေသမုဟတံအဇရာမရာတိတိဗံနိဗ္ဗာန်ယတ္တုတာရောဓမ္မန္တရံလောဘဒေါသမောဟစိတ်တောင်းကင်းပြောက်ကြည်တရားရှိကိုပြိဝိတဝံဝန္တာရှင်ပြတောင်းကြရနာကြရကုန်သောကြောင့်ဝိသာသဝိပူဇာညံ့သောကိလေသာစေတောဟူသမျှတို့သည်သဘုဒ္ဓဘိကြပဲတွင်ရေမတင်တဲ့ကဲ့သို့ကိစင်လွင်ပြောင်းပေမရအောင်ပဲဖြောက်အပ်ကုန်သည်ပန္ဒူစင်းနေမဲ့သူဖြစ်ကြပါလေကုန်သတည်းအဇရာမရာအိုခြင်းလည်းကွာလာခြင်းလည်းကင်းတည်ခြင်းလည်းရှင်းကြသောဒီတိဘောင်ကိလေသာဟုကုခတ်တဲ့ကင်းခြင်းရာအစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အိမြို့တော်တို့သာရဝတရားချစ်ခင်စိတ်ကောင်းဝိညာဉ်သူတော်စင်များတို့သည်ယန္တုပါရမီအဆင့်ဆင့်မြင့်တဲ့မြင်၍ပလဲပုံသေးဆက်ရောက်တော်မူကြပါစေကုန်တည်းအာမင်